Hello မင်္ဂလာပါဒီနေ့ရွှေလောင်းဝန်းရဲ့ပတ်စဉ်စနေနေ့တိုင်းပြုလုပ်လို့ရှိတဲ့ online training လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရင်းဆုံးဒီ online training လေးကိုမစခင်ရွှေလောင်းဝန်းရဲ့ဒီစာပေဖောင်လေးကိုအရင်ဆုံးဖြည့်ပေးဖို့တောင်းဆိုပါရစေရှင့် register link လေးကိုစာပေဖောင်လေးကိုဒီ meeting chat ရဲ့အချက်ပေါက်မှာပို့ပေးထားပါတယ်ရင်ဆုံးအရင်ဆုံးညီမနာမည်ကိုမိတ်ဆက်ပြရစီရှင့်ညီမနာမည်ကတော့တိမ်းမုံဖြစ်ပါတယ်ရွှေလာဝင်းရဲ့ပြည်စင်းရင်နေရာတယောက်ပါရှင့်ဒီနေ့ sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ wireless bridge တွေအကြောင်းဖြစ်ပါတယ် wireless bridge တွေရဲ့အသုံးဝင်ပုံဝင်အသုံးဝင်ပုံနဲ့ wireless bridge တွေမှာပါတဲ့ feature တွေအကြောင်းရှင်းပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီ RIG ကထုတ်လုပ်ထားတဲ့ wireless bridge series ဖြစ်တဲ့ ESC 300 series အကြောင်းကိုလည်းဒီနေ့မှပြပြပေးသွားမှာဖြစ်ပါတယ်ရင်ဆုံးဒီနေ့ sharing လေးကိုမပြောခင်မှာဆိုရင် RIG နဲ့ပတ်သက်တဲ့ဟာလေးပြောပြပေးရစေ။ဒီပုံမှန်မြင်နေရတဲ့အတိုင်းဆိုရင်တော့ဒါကကမ္ဘာတော်မှာရှိတဲ့ networking vendor တွေ networking company တွေရဲ့အကြောင်းကိုစစ်တမ်းထုတ်ပြန်ပေးထားတဲ့ Gartner ဖွဲ့စည်းရဲ့ report လေးဖြစ်ပါတယ်ရှင့်။RIG ဆိုရင်ဒီ SMB project ဒီမှာဆိုရင်တော့သူက intermediate level မှာဆိုရင်တော့သူကဒီထိပ်တန်းမှာရှိပါတယ်ဒီ link တို့ TP link တို့ ubiquity ဆိုတဲ့ network တွေရဲ့အထက်မှာတရှိပါတယ်အဲဒါ enterprise level မှာဆိုရင်တော့သူရဲ့အထက်မှာ Cisco တို့ Huawei တို့ Fortinet တို့ Juniper network တွေအားလုံးရှိပါတယ် Gartner အနေနဲ့ဒီ RIG ရဲ့အကြောင်းကိုဘယ်လိုစစ်တမ်းထုတ်ပြန်ပေးထားလဲဆိုတော့ Gartner ဟာဆိုရင် RIG ကိုလုံးဝ recommend လေးကို highly recommend ပေးထားပါတယ် RIG မှာဆိုရင်cloud widget ရဲ့ application မှာဆိုရင် cloud ကို free တုံးလို့ရတယ်ဆိုပြီးတော့ပြပြထားပါတယ်ဒီ widget ရဲ့ cloud မှာဆိုရင်လုံးဝကို enterprise level အထိအရှိအကြောင်းကိုလည်းသူကဝါနာနေနဲ့ပြပြပေးထားပါတယ်နောက်တစ်ခုကတော့ IDC ဖြစ်တယ် IDC ကဆိုရင်တရုတ်နိုင်ငံမှာရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ IDC နေနဲ့ဘာပြပြထားလဲဆိုတော့ widget ဆိုရင် networking company တရုတ်နိုင်ငံမှာရှိတဲ့ networking company မှာဆိုရင်သူကထိပ်တန်းဆင်သုံးနေရမှာရည်တည်ပါတယ်နောက်တစ်ခုက wifi စထုတ်ကုန်ပုံထုတ်ကုန်တင်ပို့မှာဆိုရင်တော့ router ဟာဆိုရင်နံပါတ်1 wireless LAN စုကွက်မှာဆိုရင်တော့နံပါတ်2နေရာနဲ့ internet switch market မှာဆိုရင်တော့နံပါတ်3နေရာဆိုပြီးတော့နံပါတ်3နေရာမှာရည်တည်နိုင်နေဆိုပြီးတော့ထုတ်ပြန်ပေးထားပါတယ်ဒါဆိုရင် router ကပြန်လုထားတဲ့ report မဟုတ်ခဲနဲ့ဒီကဘာနဲ့ကဘာတော်လုံးမှာရှိတဲ့ဟာတွေကိုပြောပြပေးထားတဲ့အဖွဲ့အစည်းတွေကနေပြောပြပေးထားတဲ့ report ဖြစ်ပါတယ်တကယ်လို့ news တွေအနေနဲ့စစ်ချင်နေဆိုရင်လည်းကို Google မှာရရှာပြီးတော့ဆက်နိုင်ပါတယ်အဲ့တခုက reach အကြောင်းလို့ပြောရမယ်ဆိုရင် reach ဆိုရင်ကမ္ဘာတစ်ဝန်းမှာရုံးခွဲပေါင်းအနေနဲ့50ကျော်ရှိပါတယ်။အကြံဝန်ထမ်းပေါင်းကိုလည်းစုစုပေါင်း6000ကျော်အထိခန့်ရှိထားပါတယ်။ကျွန်တော်တို့လိုစက်တီပါတနာတွေအနေနဲ့ဆိုရင်2000ကျော်အထိရှိပါတယ်။နိုင်ငံတကာစုစုပေါင်းဆိုရင်80ကျော်အထိကိုရှိပြီးသားဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ reach မှာဆိုရင်လုံးဝအားသာချက်တခုက reach ဆိုရင် resident develop center အနေနဲ့စုစုပေါင်း9ခုအထိရှိပါတယ်။တခြားဘဏ္ဍာတွေမှာဆိုရင် resident develop center အများဆုံး2ခုအထိရှိရဖို့တွေ့ရတယ်။ဒီနေရာမှာတခုပြောပြပေးခြင်းတဲ့အကြောင်းအရာလေးက research and develop center ရဲ့အလုပ်လုပ်ပုံပေါ့ research and develop center ဘာလုပ်လဲဆိုတော့သူက product တွေကိုလုံးဝ unique product ဖြစ်အောင် develop လုပ်ပေးတာရယ်ရှိပြီးသား product ကိုဘယ်လိုမျိုး improve လုပ်လဲဆိုတဲ့ဟာအဲ့နှစ်ချက်ကို research and develop center ကလုပ်ဆောင်ပေးရယ် research and develop center မှာခန့်ထား develop center မှာခန့်ထားတဲ့ဝန်ထမ်းတွေနဲ့ဘာလုပ်ပေးလဲဆိုတော့သူက customer တွေရဲ့ feedback ကိုအပိရေပြည်အနလိုက်စ်လုပ်ရတဲ့ product တွေရဲ့ကပိနဲ့ခုတို့မှာဆိုရင်စက်ယုံနေနဲ့စုစုပေါင်းဆိုရင်နှစ်ခုရှိတယ်ဒါက reject အကြောင်းပေါ့နော်ဒီ reject product တွေကိုရောင်းငွေ 60% ကိုတော့ R&D center မှာမြှုပ်နှံထားတယ်နောက်ခါနိုင်ငံခြားသုတင်နာမှာဆိုရင်တော့ R&D center ရဲ့ 30% ကိုမြှုပ်နှံထားတယ် reject ပေါင်းရဲ့ 50% တဝက်ကိုတော့ R&D center မှာလုပ်လုပ်နေတယ်ဒါကတော့ကမ္ဘာတော်ဝန်းလုံးမှာရှိတဲ့နာမည်ကြီးတဲ့ဖောက်တယ်တွေရဲ့နာမည်ကြီးတဲ့ customer တွေရဲ့
project ဒီမှာဆိုရင် widget အသုံးပြုထားတာကိုပြပြပေးတာဖြစ်ပါတယ်။ Alibaba လို့ခေါ်တဲ့ e-commerce နေ China ရဲ့ Riri High Speed ဒီမှာဆိုရင်လည်း widget project ကိုအသုံးပြုထားတယ်။အခုလူတိုင်းလူတိုင်းတော်တော်များများအသုံးပြုလို့ရှိရ TikTok တို့ဒီလိုဘယ်လိုမလဲ social media တွေမှာလည်း widget product တွေကိုအသုံးပြုထားတယ်။နောက်တစ်ခုက Hong Kong မှာရှိတဲ့ DHL ထောက်ပံ့ရေးပို့ဆောင် DHL ထောက်ပံ့ပို့ဆောင်ရေးစင်တာမှာလည်း widget product တွေနဲ့အသုံးပြုထားတာရှိတယ်။နောက်ကတန်းစားရလို့ WeChat လို့အာမှာဆိုရင်လည်း WeChat product 25G 100G နဲ့အဲ့ဒါတွေနဲ့ data center စောင့်သမှုမှာစောက်လို့မှာဆိုရင် project ဒီမှာဆိုရင်ပါဝင်ထားတယ်။နောက်တစ်ခုက smart city တွေ smart city ရဲ့နောက်က telecom mobile တွေ university တွေမှာဆိုရင်လည်းဒီ WeChat နဲ့ WeChat ရဲ့ project တွေ WeChat ရဲ့ product တွေနဲ့လောက်အာဒီ project ကိုလောက်ဆောင်ထားဖြစ်တယ်။ဒီအားဆိုရင်ဒါနိုင်ငံတကာမှာရှိတဲ့ customer တွေပေါ့နိုင်ငံတကာမှာမဟုတ်ဘဲနဲ့မြန်မာနိုင်ငံမှာရောမရှိဘူးလားအဲ့ဆိုရင်မနက်ငယ်မှအနေနဲ့ဆိုရင်တော့ကျွန်တော်တို့အနေနဲ့အသုံးပြုထားတဲ့ project တွေဆိုရင်ဒါဖောင်ကြီး cooperative college တွေရှိမယ်နောက်ခုက NIS ရန်ကုန်ရှိမယ်အဲ Sakura Hospital ရှိမယ်ချောင်းသာမှာရှိတဲ့ resort တစ်ခုရှိမယ်အဲ convenience store တွေတောင်ကြီး university တွေ pro one တွေအစရှိတဲ့မရှိတဲ့ဒါပြင်နောက်ထပ်ခမုံးပွင့်တို့ terminal m ဒေသဝနအစရှိတဲ့နာမည်ကြီးနေတဲ့အဲနေရာတွေမှာဆိုရင်လည်း rich project တွေကိုအသုံးပြုပြီးတော့ project တွေလုပ်ထားဖြစ်တယ်Richer ဆိုရင် Richer မှာရှိ Enterprise feature တွေပါဆိုရင် Cisco လို Huawei လို Rocket တွေနဲ့နှိုင်းယှဉ်လို့ရတယ်။နောက်တစ်ခုက Richer က SMB level အတွက် SMB project တွေအတွက်ဆိုရင်သူက Ruby ဆိုတဲ့ဟာကို sub brand တစ်ခုကိုသူက develop လုပ်ထားရှိတယ်။အဲ Ruby မှာဆိုရင်တော့ Ubiquity တို့ TP Link တို့ဒီ link တို့နဲ့လုံးဝကိုသူကနှိုင်းယှဉ်နိုင်တယ်။ Richer ဆိုရင်အဲသူ့ရဲ့ performance ဆိုလုံးဝကို highly ဖြစ်တယ်။အဲ Richer ရဲ့ performance လုံးဝ highly ဖြစ်တယ်။သူ့ရဲ့ enterprise feature တွေအရဆိုရင်လုံးဝမျက်မျက်စက်စက်ပါရှိတယ်နောက်တစ်ခုက enterprise cloud feature ကိုလုံးဝတက်တက်တာအခမဲ့ပေးထားတာဆိုတော့ကြောင့်လုံးဝကိုလက်ချဗန်ဒါရိုက်တက်ဆိုင်အများကြီးကိုဟိုဖြစ်တယ်တာလုံးနေပေါ့အဲ့ဒါဈေးလုံးနေလဲဆိုရင်လည်းလက်ချနေလဲရှိရင်လုံးဝကိုသူကတင်းတင်းနဲ့ဈေးလုံးမှာတရှိတယ်အဲ re မှာဆိုရင်တော့သူကသူ့ရဲ့ performance နဲ့လုံးဝကိုကောင်းမွန်လောက်တွေ့ရတယ်နောက်တစ်ခုက re ကလက်တွေ့ feature တွေပါရှိတယ် set organization network SON လို့ခေါ်တဲ့3မိနစ်နဲ့ configuration လုပ်လို့ရတဲ့ function လဲပါဝင်တယ်ဈေးနှုန်းတွေနဲ့လည်းလုံအောင်တင်းတင်းပြီးတော့လက်ချပန်နိုင်တဲ့ရှင်လုံအောင်တာလုံကောင်းမွန်တဲ့စမ်းဆောင်ရည်တွေကိုရှိတယ်။ဒီကုက Ree ရဲ့ product ဒီမှာဆိုရင် Ree ရထုတ်လုပ်ထားတာတွေက switch တွေရှိမယ် gateway တွေရှိမယ် home wifi တွေရှိမယ်အဲ AP တွေရှိမယ် AP မှာ indoor AP outdoor AP wifi 5 wifi 6နောက်တစ်ခုက wallet တွေရှိမယ်နောက်တစ်ခုဒီနေ့ပြတ်သွားမယ် wireless bridge တွေရှိမယ်ပေါ့။အဲ Ree ရဲ့ဒီလိုမျိုး product ကိုအစုံလင်ထုတ်လုပ်ထားတာဖြစ်တယ်။အဲတခြားဘာသာတွေမှာဆိုရင် switch ပဲထုတ်တယ် AV မရှိဘူး၊ gateway မရှိဘူး၊ router မရှိဘူးအဲ့လိုမျိုးရှိရဲ့အဲ့လိုမျိုးဆိုရင် project ဆောက်မယ်။တခြားဘာသာတွေသုံး project ကိုဆောက်မယ်ဆိုရင် project လုပ်မယ်ဆိုရင်ဒီဘက်ကဘာသာ A က switch ဝင်မယ်၊ဘာသာ B က AV ဝင်မယ်။အဲ့နှစ်ခုချိတ်ဆက်မယ်ဆိုရင်ဘာသာ A ရဲ့အဲ switch မှာတော့ switch သုံးပြုမယ်၊နည်းပညာကိုလည်းသိဖို့လိုအပ်တယ်။ဘာသာ B AV AV တက်မယ်ဆိုရင်လည်းအဲ့ AP အဲ့ under ရဲ့နည်းပညာကိုသိဖို့ရန်လိုအပ်တယ်။အဲ့ဆွနဲ့ AP ချိတ်ဆက်တဲ့ခါမှာဆိုလဲသူတို့နှစ်ခုကိုချိတ်ဆက်ဖို့အတွက်ဂျားထဲမှာဘယ်လို protocol တွေဘယ်လိုနည်းပညာတွေအသုံးပြုရမလဲဆိုတာကိုလဲအဲဒီဟိုမိတ်ဆွေတို့အနေနဲ့စဉ်းစားမှဖြစ်တယ်။အဲအဲ့လိုမျိုးဆိုရင်တော့နည်းပညာတွေကတစ်ခုမကပါဘောအဲ့လိုမျိုးတွေလိုအပ်တာဖြစ်တယ်။အဲဒါပေမဲ့ re မှာဆိုတော့လုံးဝအဲ့လိုမရှိဘူး re ရဲ့နည်းပညာကိုတစ်ခုပဲဟိုသိယုံနဲ့ဒီလိုမျိုး product တွေများရှိတဲ့ကြောင့်မို့လို့ project ကိုအဲနှင်းနှင်းမြန်မြန်ပဲလုပ်ဆောင်ရမှာဖြစ်တယ်။ and re product family နဲ့ပတ်သက်ပြရမယ်ဆိုရင် re product ဒီမှာဆိုရင် s ခုနကပြောခဲ့လို့ပဲ sub organization network ပါမယ်နောက်တစ်ခုကအဲ့လိုမျိုးsub organization ဒီလို project ကို sub ဆိုရင်ဒီ re ရဲ့ application မှာဆိုရင် topology ကို re ရဲ့အတိုင်း re ရဲ့အနေနဲ့မြင်ရမှာဖြစ်တယ်နောက်တစ်ခုကဘာ other check ရှိလဲဆို report ထုတ်ပေးရပါတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုးတိစောက်ပြီးသား topology ကို report ထုတ်မယ်အဲ့လိုမျိုးဆိုရင်အစားဆုံးတစ်ခုချင်းပြန်ပြန်ရမှာ sub နှလုံးသုံးလဲ ap နှလုံးသုံးလဲဘယ်လိုချိတ်ဆက်ထားသလဲဘူလန်နေပါလားဘူပြန်နေပါလားအစားရှိစစ်ဖြစ်အဲ့လိုမျိုးပြန်ပြီးတော့ကြည့်ရတယ်ရှေ့ပေါ့နော်ဒါပေမဲ့ re မှာဆိုရင်အဲ့လိုမျိုးလုံးဆရာမလို့ तू ကတခါတယ် auto report ထုတ်ပြတာဖြစ်တယ်နောက်ခုကဒီ configuration နဲ့ရှိမယ်အလန်းနေရှိမယ်အဲ့ဒါတခုခုများတက်သလားကျိုးတွေလွတ်သလားဒါမှမဟုတ်ရင် travel ရှိလားမဟာမျိုးရှိသလားဆိုရင် तू ကအလန်းနေနဲ့ပြပေးမယ် dynamic notes လို့ခေါ် dynamic notes နဲ့ remote maintenance လို့ခေါ်တဲ့အဝေးကနေထိန်းချုပ်လို့ရတဲ့function တွေလည်းပါဝင်တယ်re ရဲ့ suite ဒီမှာဆိုရင် manage suite တွေရှိမယ်cloud management တွေရှိမယ် layer 2 smart gigabit တွေရှိမယ် layer 2 plus တွေရှိမယ်အဲ့လိုမျိုး suite မှာဆိုတော့ဟောသူကအမျိုးမျိုးထုတ်လုပ်ပေးတာဖြစ်တယ် MVP နဲ့ support နဲ့ကြည့်မယ်ဆိုရင် indoor ရှိမယ်ဟိုလိုလဲ wifi 5ဒါမှမဟုတ် wifi 6အသုံးပြုနိုင်တဲ့ဟာတွေရရှိမှာဖြစ်တယ်နောက်တစ်ခုက gateway router ပေါ့ gateway router အနေနဲ့ဆိုရင်လဲ
ခေဘောက်တာတွေသုံးမယ်ဆိုရင်ကိုသုံးပြလို့တဲ့ user တွေကို user ဘာနဲ့အဖြစ်သုံးပြချင်တယ်လေအဲ့ဒီပုံမှာမူတည်ပြီးတော့ခေဘောက်တာတွေကိုရွေးလို့ရပါတယ်ခေဘောက်တာတွေမှာဆိုရင် bandwidth တွေကိုကန့်သတ်မလား ISP line ကို1 line 2 line 3 line အဲ့လိုမျိုးပူပေါင်းပြီးတော့လုပ်ပလန်စီလုပ်မလားအမမို့ရင် application တွေ like ပေါ့ application တွေကိုဒီ user ကိုဒီ application သုံးခွင့်ပေးမယ်အဲနောက်ထပ် application တစ်ခုလိုပေးသုံးခွင့်မရှိဘူးအဲ့လိုမျိုး permission တွေကစခေဝေရောက်တာတွေမှာ money match လုပ်နိုင်ပါတယ်ဒီဘက်ကဒါဒီရဲ့ဘက်ကဟာတော့ home wifi ဖြစ်တယ် home wifi မှာဆိုရင်တော့ home wifi မှာဆိုရင်သူကဒီ RGEW 300 pro ကလွဲလို့ကျန်တဲ့ router တွေကျန်တဲ့ home wifi တွေအကုန်လုံးကတော့ Rigi Mesh technology ရရှိတယ် Rigi Mesh technology ကလုံးဝကိုဘာ configuration မှာလုပ်ဆရာမလုပ်ဘဲနဲ့ mesh pattern ကိုနှိပ်ပြီးတော့အသုံးပြုနိုင်တာဖြစ်တယ်အဲကျွန်တော်တို့ဒီ rigi cloud ကိုအသုံးပြုမယ်ဆိုရင်တော့အဲ့ application ကို place နဲ့ပတ်ရင်တော့ simple ရတယ်အခုကဟာသုံးရတယ်လေအဲ့လိုဘယ်လို device မျိုးစမဆိုဒီလို download အခမဲ့ download ရရှိနိုင်တယ် rigi cloud အဲအဲ့ဆိုရင်ဒီနေ့ပြပြသွားမယ့်အကြောင်းအရာလေးကတော့၄ခုရှိပါတယ်wireless bridge တွေရဲ့အကြောင်းရယ်နောက်တစ်ခုက wireless bridge တွေရဲ့ဘလို့အသုံးဝင်ပုံဝင်နည်းနဲ့နောက်တစ်ခုက wireless ဒီ root ရထုတ်ထားတဲ့ wireless bridge ES300 CC အကြောင်းတွေလည်းပြောသွားမှာဖြစ်ပါတယ်နောက်ဆုံးနေနဲ့ဆိုရင်တော့ wireless bridge တွေကိုဘလို့တက်ဆင်ရမလဲဘလို့မျိုးပြုလုပ်ဆောင်ရမလဲဆိုတာကိုပြပြပြသွားမှာဖြစ်ပါတယ် wireless bridge နေနဲ့ပြောမယ်ဆိုရင်ဒီအဲ point to point နဲ့ချိန်ဆက်တာရှိရယ် point to multi point နဲ့ချိန်ဆက်တာရှိရယ်ဘာလို့ point to point နဲ့ချိန်ဆက်မယ်ဆိုရင်ကျွန်တော်တို့ကဒီ station နဲ့ client လို့လည်းခေါ်လို့ရတယ်မဟုတ်ရင် master ကို sit လို့ခေါ်လို့ရပေါ့ station နဲ့ client ကိုသူချိန်ဆက်တော့ကောင်တစ်ခုတည်းနဲ့ချိန်ဆက်တော့ကောင်ဒါဆို point to multi point ပေါ့နော်ဘက်က point to point နောက်ခုက wireless bridge တောင်းလို့ရှင်းပြရမယ်ဆိုရင်ဆက်ကြည့်လိုက်ရအောင်wireless bridge မမြင်နိုင်တဲ့အစစ်မြစ်နည်းပြတာ the bridge ဆိုတာကတော့ data ဆက်သွယ်ရေးလုပ်ရတဲ့အခါမျိုးတွေမှာမတူညီတဲ့ network နှစ်ခုကိုဆက်သွယ်နိုင်ဖို့အတွက်ကူညီပေးတဲ့ကိရိယာဖြစ်ပါတယ်ယနေ့ကသမယိုချဂျူနော့တွေမှာတော့ bridge ကို switch များအဖြစ်မှတ်ယူနိုင်ပါတယ်သို့တော့ network နှစ်ခုဟာရှုပ်ထွေးဝေးကွာလုံးတဲ့နေရာတွေမှာတခြားစီရှိနေတဲ့အခါမျိုးမှာတော့ဂျိုးတွေတက်စင်အသုံးပြုဖို့မလွယ်ကူနိုင်တော့ပါဘူးဒါကကျွန်တော်တို့ wireless bridge ကိုလိုအပ်ရတဲ့အကြောင်းရင်းတစ်ခုပါပဲပထမဆုံးအနေနဲ့ကျိုးဆွဲရခြင်းပြဿနာကိုကျိုးနိုင်ဖို့ပြတာလေတော့ဒီအစပန်ရရောစင်ကနေလို့ထုတ်လွှင့်ပေးပါတယ်ဒုတိယချက်အနေနဲ့ကတော့အကွာအဝေးလက်များပူရောရှိနိုင်ဖို့ဒါတစ်ပရစ်တူ directional high gain အင်တနာကိုတက်ဆက်ထုတ်ပြတာကြောင့်ကီလိုမီတာပေါင်းများစွာကိုချိတ်ဆက်နိုင်မှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ကျန်တဲ့ပဝင်ခြင်းကိုချက်ချင်းခံနိုင်ဖို့အတွက် wireless bridge IP65 နဲ့ VNO တို့စမှုဒီဇိုင်းတွေကိုလိုက်လာထားပါတယ်။ဒါကြောင့် wireless bridge တွေဟာတန်းတွေကစိတ်ကန်းတွေလမ်းမတွေနဲ့ရှုပ်ထွေးတဲ့ပဝင်ခြင်း CCTV project တွေအတွက်အလုံးသိတဲ့အပြင် wireless bridge ကလူတွေနဲ့ဂျေးလက်ကိုနောက်ဖြတ်ချက်ခြင်းနဲ့အခါမျိုးတွေနဲ့အဆောက်အအုံတို့နဲ့လူများစွာလက်ရှိ change ပြုကြပါလိမ့်။အခြားတစ်ခုပါလုံးဝကိုယ်ကအိုင်ဆိုက်ကိုဒီပါတာကြောင့် communication နဲ့ internal ကိုမတုံ့ပြန်ကြပါဘူး။ဒုတိယချက်အနေနဲ့ကတော့ wireless bridge က 5K internal ကိုအသုံးပြုတာကိုလည်း internal ဆက်ဝေဝူသွားနိုင်တယ်ဖြစ်ပါတယ်။ဒုတိယချက်အနေနဲ့ကတော့ wireless bridge က network တူးချက်အသုံးပြုနိုင်ဖို့အတွက်အချောင်း wireless bridge signal က data တွေပို့ဆောင်ပေးပါတယ်။ဒါပေမဲ့ access point ကတော့ mobile phone, laptop တို့ device တွေကိုထောက်ပံ့ပေးလိုက်ပါတယ်။နောက်ဆုံးချက်အနေနဲ့ကတော့ wireless bridge က10 km ကနေပြီးတော့ km တော့မနီဆိုပါတော့while the bridge in india အခါမျိုးတွေမှာမတူညီတဲ့ network ကိုဆက်သွယ်နိုင်ဖို့အတွက်ကူညီပေးတဲ့ကိရိယာဖြစ်ပါတယ်ယနေ့ကတမယိုးချဂျူးနာ
wireless bridge တွေ issue တူတော့ 11 protocol ကို အသုံး ပြုပြီးတော့ 2.4 GHz နဲ့ 5 GHz band ရလည်ပြီးတော့ signal ကို ထုတ်လွှင့်ပေးပါတယ်။ ဒုတိယ ချက် အနေနဲ့ကတော့ aqua away များများ ပူရောက်ရှိနိုင်ဖို့အတွက် wireless bridge တွေမှာ directional high gain antenna တွေကို တက်စင် အသုံးပြုထားတာကြောင့် kilometer ပေါင်းများစွာကို ချိတ်ဆက်နိုင်မှာဖြစ်ပါတယ်။ နောက်ဆုံး အနေနဲ့ကတော့ ကျန်းတန်းတဲ့ ပတ်ဝန်းကျင်ကို ကြံ့ခံနိုင်ဖို့အတွက် wireless bridge တွေဟာ IP65 နဲ့ VNOR လို့ စမှု design တွေကို လိုက်နာထားပါတယ်။ ဒါကြောင့် wireless bridge တွေဟာ တက်တွေကစိတ်ကမ်းတွေ လမ်းမတွေ နဲ့ သဘာဝအိုးရင်တွေလို့ ရှုပ်ထွေးတဲ့ ပတ်ဝန်းကျင် CCTV project တွေအတွက် အလုံးသက်တော်ပါတယ်။ ဒါပြင် wireless bridge တွေဟာ မြို့ရင်းနဲ့ ခြေလက်ကို နှောင့်ဖြန့်ချက်ခြင်းနဲ့ အခါမျိုးတွေနဲ့ အဆောင်အဦး နှစ်ခုအကြား ထူနိုင်ပါတယ်။ တိုးတော့လည်း လူများစွာ လက်ရှိ ချိန်ထိ access point နဲ့ wireless bridge ခွဲခြားတဲ့ နေရာမှာ အခက်အခဲ ရှိနေကြတာကို တွေ့ရပါတယ်။ ဒါကြောင့်လို့ ဒါဆိုသူတို့ရဲ့ channel ချက်တွေက အားလုံး ဖြစ်မယ်။ ပထမ ဆုံး ချက် အနေနဲ့ကတော့ wireless bridge တွေဟာ directional high gain antenna တွေကို အသုံးပြုကြပါတယ်။ site code တွေအတိုင်းကြောင့် omni directional antenna တွေကို အသုံးပြုကြပါတယ်။ ဒုတိယ ချက် အနေနဲ့ကတော့ wireless bridge တွေဟာ high gain antenna ကို အသုံးပြုကြပြီးမြဲ access point တွေကတော့ အသုံးမပြုကြပါဘူး။ antenna gain များလေလို့ signal ဟာ ဝေးဝေးသွားနိုင်ပြီ ဖြစ်ပါတယ်။ တတိယ ချက် အနေနဲ့ကတော့ wireless bridge တွေက network တိုး ချက် အသုံးပြုနိုင်ဖို့အတွက် အချမ်း wireless bridge signal data တွေ ပို့ဆောင်ပေးပါတယ်။ ဒါကတော့ mobile phone laptop တွေလို device တွေကို wifi ထောက်ပံ့ပေးလိုက်ပါတယ်။ နောက်ဆုံး ချက် အနေနဲ့ကတော့ wireless bridge တွေဟာ 10 km ကနေ ပြီးတော့ kilometer ပေါင်း များစွာကို ရောက်နိုင်ပါတယ်။ AP တွေကတော့ တာမန် အဖြစ် meter 50 ကနေပြီးတော့ 100 အတွင်းသာ လွှမ်းချော်ဖို့ ပေးနိုင်မှာဖြစ်ပါတယ်။ အခုနောက်ဆိုရင် make sure အနေနဲ့ charge ချက်ကို တည်ရှိသွားပြီလို့ ထင်ပါတယ်။ သူတို့နဲ့ ပတ်သက် ပြီးတော့လည်း နောက်ဆုံး စိတ်ညစ်စရာ မလိုတော့ပါဘူး။ wireless bridge တွေဟာ လက်တွေ့ ချက်ချက် လုံးဆောင်ရတဲ့ ကိရိယာတွေ ဖြစ်ပြီးတော့ rugi အနေနဲ့လည်း ကောင်းမွန်အောင် လုံးဆောင်ထားပါတယ်။ rugi wireless bridge တွေကို rugi cloud ကနေပြီးတော့ manage ပြုလုပ်နိုင်ပါတယ်။ ဒါကြောင့် click တစ်ချက် လောက်တော့ နှိပ်ယုံတဲ့ configuration ကို ပြီးမြောက်နိုင်မှာဖြစ်ပါတယ်။ ဒါပြင် time တို့မဟုတ် နေရာ တွေမှာလည်း minute လိုအပ်တယ် အလွယ်တကူ တက်စင် အသုံးပြုနိုင်ပါတယ်။ rugi wireless bridge တွေဟာ အရေးအတွေး အထူးကောင်းပါတယ်။ 2022 ဩဂုတ်လထိ တကမ္ဘာလုံးမှာ wireless bridge တပန်းကျော်ကို တက်စင်ထားပြီး ဖြစ်ပြီးတော့ အခုဆိုရင် ကမ္ဘာနိုင်ငံတော်တော်များများမှာ လွှမ်းခြုံထားနိုင်ပြီ ဖြစ်ပါတယ်။ customer တွေ token အားပေးမှုကို ကျွန်တော်တို့ တန်ဖိုးထားပါတယ်။ ယုံကြည်မှုတွေ ရရှိဖို့ လည်း မျှော်လင့်နေပါတယ်။ တင်ကို စိတ်ချနှံမှု ပေးဆွနိုင်အောင် rugi wireless bridge နဲ့ ဆက်သွယ်လိုက်ပါ။ ငါဒါတော့ wireless bridge အကြောင်းလေးဖြစ်ပါတယ်။နောက်တစ်ခု wireless bridge ဆိုတဲ့နေရာမှာ wire နဲ့wire နဲ့အသုံးပြုပုံနဲ့ wireless နဲ့အသုံးပြုပုံဆိုတဲ့နှစ်ခုရှိပါတယ်။ဒီမှာဆိုရင်တော့ wire ဒီနှစ်ခုရဲ့ခြားနာချက် different ကိုကျွန်တော်တို့နည်းနည်းဒါ snack out ပြီးတော့သင်ပြထားဖြစ်ပါတယ်။ wire နဲ့ဆိုတဲ့နေရာမှာကျွန်တော်တို့ cable အသုံးပြုတာရှိရယ် fiber optic တွေအသုံးပြုတာရှိမယ်။ wireless ကတော့လုံးဝလေးပေါ်နေ signal ကိုလွှင့်ပြီးတော့သွားမှဖြစ်တယ်။speed အနေနဲ့ဆိုရင်တော့ wire နဲ့သွားတာက wire နဲ့ထပ်ပို့ပြီးတော့မြန်ဆန်ပါတယ်။အဲတင်းငိမ်မှုအားဆိုရင်လည်း wire နဲ့ကပို့ပြီးတော့တင်းငိမ်နေ wire နဲ့ဆိုရင်သူကလေကနေအဲအဲကနေပေါ့အဲကနေ signal ကိုလွှင့်တဲ့အတွက်ကြောင့်မို့သူကတင်းငိမ်မှုအားတော့အဲဒီ wire နဲ့ဆိုင်တဲ့လုံအောင်မကောင်းပါဘူး။သူရဲ့ latency delay ကြံ့ကြာမှုအားဆိုရင်လည်းတင်းနောက်မှာဆိုရင်တော့ wire ထက် wire လက်ကပို့ပြီးတော့ပို့ပြီးတော့ကြံ့ကြာမှုပိုများတယ်။installation တိုင်းမှာဆိုရင်တော့ wire နဲ့ကလုံးဝ install ကြိုးတွေဆွဲရတယ်ဘလောက်ကွာဝေးရှိလဲဆိုတိုင်းရတယ်လူအဲ installation သမားတွေခေါ်ရတယ်ပေါ့အဲ့လိုတွေ့ကြမှုလို့ wire နဲ့ချိတ်ဆက်မယ်ဆိုရင်တော့ installation တိုင်းကပို့ပြီးတော့ကြာနိုင်တယ် wire LAN ကတော့ပို့ပြီးတော့မြန်ဆန်တယ်အဲ distance ဆိုရင်အကွာဝေးတိုင်းမှာဆိုရင်တော့ကွာဝေးတိုင်းမှာဆိုရင် wire နဲ့ဟာဆိုရင်အဲသူက no limit wire ဆွဲရင်ဆွဲနိုင်တယ်လို့သူက distance အကွာဝေးတရားရှိနိုင်တယ်အဲ line of sight သူကမလိုအပ်ဘူးဒါပေမဲ့ wire နဲ့ဆိုရင်တော့သူကကတ်သက်ထားတဲ့အကွာဝေး distance နေရှိတဲ့အတွက်ကြောင့်မို့လို့သူကပို့ပြီးတော့အဲ distance နေနဲ့ဆိုပို့ပြီးတိုးတယ်ကော့နေနဲ့ကြည့်မယ်ဆိုရင်ကုန်ကြမှုနေနဲ့ကြည့်မယ်ဆိုရင်တော့ wire နဲ့သွားတာကပို့ပြီးတော့ဈေးကြည့်အောင်တွေးရတယ်သူ cable ဘိုးတွေအဲ installer သမားတွေငှားရန်ကအနေနဲ့ဆိုတော့ကြောင့်သူက wire ပို့ပြီးတော့ဈေးကြည့်မယ် wire လက်နဲ့ကတော့အဲ့လိုမျိုးလိုအပ်ချက်တွေမရှိပါဘူးချုပ်ရင်းမှုမှာဆိုရင်လည်းဝါယာနဲ့ပို့ပြီးတော့ဝါယာနဲ့တစ်ဆိုင်ဆိုရင်တော့ဝါယာနဲ့ချိတ်ဆက်တာပို့ပြီးတော့ stable ပို့ဖြစ်တယ်ငြိမ်မှုအားပို့များတယ်ဒါရှိတယ်အဲ့ဆိုရင်ဘယ်လိုနေရာတွေမှာဝါယာနဲ့ bridge ကိုအသုံးပြုတယ်လဲအဲ့ဒါလေးကိုတစ်ချက်လောက်ကြည့်အောင်ဝါယာနဲ့ bridge ကိုဘယ်ချိန်မှာလိုအပ်တယ်လဲဆိုရင်ဒီလိုလန်တရာတွေအန္တရာသတ္တဝေဒီမှာဖြစ်ဖြစ်ဒီ transmitter bridge ကိုအသုံးပြုတင်နေအဲဒီလိုရှုပ်ထွေးလိုက်ပတ်ဝန်းကျင်နေနောက်တစ်ခုက bandwidth ကိုများများမလိုဘူးနည်းနည်းပဲလိုအပ်တယ် CCTV project ပုံစံမျိုးအဲ့လိုမျိုးဆိုရင်လည်း wireless bridge ကိုလိုအပ်တယ်
မနခုက customer တွေအနေနဲ့ project တစ်ခုအပ်လိုက်ပြီအဲ့ဒါပေမဲ့အဲ့ project ကလုံးဝကိုတပတ်တွင်ပြီးရမယ်အမ်ဒါပေမဲ့အဲ့လိုရက်အနည်းငယ်တွင်ပြီးရလို့ရတဲ့အချိန်မှာဆိုရင်တော့ wireless ကိုလုံးဝမဖြစ်နိုင်တော့ဘူးဘာလို့လဲဆိုတော့ wireless ဆိုရဆိုရင်သူရဲ့ installation time ကလုံးဝကိုကြာနေနေဖြစ်တယ်အဲ့လိုမျိုးဆိုရင်တော့ wireless bridge ကိုသုံးဖို့သုံးရမှာဖြစ်တယ်နောက်တစ်ခုကတချို့ project တွေမှာဆိုရင် budget ကအကန့်အသတ်ရှိရပေါ့သူတို့ကဒီလောက်လောက်ပဲသုံးကျင်နေသူတို့ကအဲ့လိုမျိုးဆိုရင်တော့ budget ကန့်သတ်ရှိရဲ့ project ပုံစံမျိုးမှာဆိုရင်တော့ wireless bridge ကိုသုံးပြမှာဖြစ်တယ်ဒါကတော့ wireless bridge ဟုတ်ကဲ့ကောင်းပြီ wireless bridge အသုံးပြုတဲ့ဒါ scenario project တွေ scenario လို့ဖြစ်တယ် wireless bridge အသုံးပြုမဲ့ project တွေမှာဆိုရင် elevator တွေဒါတလေကားတွေမှာဆိုရင်လည်းဒီကျိုးတွေနဲ့အသုံးပြုရင်တကယ်လုံးဝအဆင်မပြေဘူးလေသိမလားအဲဆိုတော့ကျွန်တော် wireless bridge ကိုသုံးရမယ်ပြီးတော့သူကျိုးနဲ့ဆွဲမယ်ဆိုရင်သူကဒီဓာတ်လေကဘယ်လောက်မှအဲ့လိုအကွာဝေးနေတဲ့အဲ့လောက်ကြီးရှိတယ်ကျွန်တော် wireless bridge ကိုသုံးကိုသုံးတင်တယ် fast tree ဒါချို့ဆက်မှုဆိုလို့နေရာမျိုးတွေမှာဆိုရင်လည်း wireless bridge ကိုသွားမယ်အဲကျွန်တော်တို့တည်တဲ့အဲ့လို project တွေမှာဆိုတိလဝါဘက်ကရှေ့ဆက်ရုံနေဆိုရင်တို့တို့ကလုံးဝကိုဒီအဲကျိုးတွေရှုပ်ထွေးတာဖြစ်ချင်မှုပဲလို့ဆိုတို့ကအဲ့လိုကုန်တင်ကုန်တင်ကားတွေရှေ့ပေါ့အဲ့လိုမျိုးလာဆိုရင်ကျိုးတွေညှိမှတို့ဆိုးရိမ်နေအတက်မို့တို့ဆိုရင် wire နဲ့သုံးဖို့အဆင်မပြေဘူးနောက်တစ်ခုကဒီရေပေါ်ကျွန်းတွေပေါ့ sunny area တွေမှာဆိုရင်လည်းကျိုးဆွဲဖို့အဆင်မပြေတဲ့ခါမျိုးမှာဆိုရင် wireless bridge ကိုသွားရမယ်နောက်တစ်ခုကကြီးလက်ဒေသတွေအဲဆောက်လုပ်ရေးတွေ transportation center တွေနဲ့ WISP လို့ခေါ်တဲ့အမ် internet service provider တွေမှာဆိုရင်လည်းဒီတို့က wire leverage ကိုအသုံးပြုလို့ရနိုင်တယ် CDP ပြဿနာကိုလှုပ်ဖြေရှင်းရမယ်လို့လှောင်ရှားရမယ်ဆိုတာလေးကိုတစ်ချက်ကြည့်လိုက်အောင်310တဆင်ထားဟာပြနောက်ကအလီဗေးတာစီနရီယိုအလီဗေးတာတွေအဲဓာတ်လိကတဆင်နေနေမှာဘာလို့ကေဘယ်မသုံးတင်တာလဲဆိုတော့အကြောင်းပြောမယ်နော်အလီဗေးတာကေဘယ်တွေမှာဆိုရင်လောကအတခြားကေဘယ်တွေဆိုင်လောကဈေးကြီးရဈေးကြီးနေပေါ့နောက်ကကျိုးအလိုတကူပြတ်တောက်တဲ့ဆင်နေနေဆိုတာကဒီမှာပုံမှန်တစ်ချက်ကြည့်မယ်ဆိုရင်ဒီကအလီဗေးတာအခန်းလေးပေါ့ဓာတ်လိကမှာရှိအခန်းသူကကင်မရာဒီမှာ CCTV တက်ထားမယ်ပေါ့ဒီအဆောက်အဦမှာဆိုရင်သူကအဆောက်အဦရှိရင်ရှိသလောက်ကျိုးဆွဲရတယ်ကေဘယ်တက်ရတယ်အထက်5ရက်ပဲဖြစ်ဖြစ်10ရက်ပဲဖြစ်20ဖြစ်ဖြစ်အဲ့လိုမျိုးစရှိတဲ့ပြင်အထက်ရှင်ရှိတဲ့လောက်သူကကေဘယ်ဆွဲပြီးတော့ဘက်ကနေ monetize center ကိုပို့ရတယ်အဲကျိုးနဲ့တက်စင်မယ်ဆိုရင်သူကဓာတ်လေကအပေါ်ဆင်းလိုက်အောက်တက်အောက်ဆင်းလိုက်အပေါ်တက်အဲ့လိုမျိုးဖြစ်တာပေါ့နော်အဲ့လိုမျိုးဆိုရင်ဖြစ်တယ်အဲ့လိုမျိုးဆိုရင်ဒီအဲကြကြသုံးပြမယ်ဆိုရင်တော့ wire နဲ့ဆိုတာကလုံးဝကိုပျက်စီးနိုင်တယ်ဒါကြတော့ maintenance ပြုတ်လို့ရတာလည်းမလွယ်ဘူးအဲ့လိုမျိုးချိန်နေမှာဆိုရင်ဒီ wireless bridge ကိုအသုံးပြုတင်တယ် wireless bridge ကိုအသုံးပြုရဘယ်လိုမျိုးတက်ဆင်ရမလဲဆိုတာကိုနီလန်းနှလန်းရှိပါတယ်ဒီနီလန်းနှလန်းမှာပထမနီလန်းတလန်းကသူက monitor center ကအောက်မှာရှိမယ်ဆိုရင်ဒီ wireless bridge ကိုအောက်မှာတက်မယ်အဲ wireless bridge ကိုအောက်မှာတက်တော့ကျန်ဒီ wire 310ဟာဆိုရင်သူ့ရဲ့ distance ကွာဝေးက1 km ထိရရှိတယ်နောက်တွေ့ဘူးတဲ့အဆောက်အုံနဲ့ဆိုရင်1ကီလိုမီတာလောက်မြင်တဲ့အဆောက်အုံမတွေ့ဘူးသေးဘူးဒါကြောင့်မို့လို့သူ့အနေနဲ့ line ဆွဲရတာလုံးဝအဆင်ပြေမှာဖြစ်တယ်။အဲဒီတက်ဆင်မလို့ဆင်မှာဆိုတာဟိုဓာတ်လေကားရဲ့အထက်မှာတက်မယ်။နောက်တစ်ခုကဒီဓာတ်လေကားရဲ့အောက်မှာဆိုရင် wireless bridge ရဲ့ slate ကိုတက်မယ်။ cable နဲ့ဆိုရင်လည်းသူကခုနကလိုအထက်ရှင်ရှိသလောက်မကုန်တော့ဘဲနဲ့ဒီကင်မရာကနေတက်ဆင်မှာဒီ bridge ကိုဒီဓာတ်လေကားရဲ့အခန်းတစ်ခန်းသာပဲလိုရမယ်။ဒီကပထမနေ့ပေါ့ဒုတိယနေ့လဆိုရင်သူကဓာတ်လေကားရဲ့အပေါ်မှာတက်ဆင်တာဖြစ်တယ်။ချို monitor center တွေအပေါ်မှာရှိရဲဆိုရင်တော့အဲ့လိုမျိုးတက်ဆင်တာပိုကောင်းတယ်။အ
အဲဒီမှာဆိုရင်ဒီ project လေးအပေါ်ဒီလိုနီးလမ်းမှာဆိုရင်တော့သူပဲလိုရမယ်ဒီကင်မရာနဲ့ဒီ wire leverage နဲ့ကို leverage ကိုဓာတ်လေကခန့်ရပုံမှန်လက်ဆန္ဒဆိုတော့သူအနေနဲ့ KVR နည်းနည်းပဲလိုရတာဖြစ်တယ်။ဒါတော့ကိုသုံးပြုလို့တဲ့ပုံစံအနေထားနဲ့လက်ဆန္ဒနဲ့နီးလမ်းနည်းလမ်းဖြစ်တယ်ပေါ့။ဒီလိုကြားသိနေတတ်တယ်နောက်ထပ်ထက်ကဘယ်နှထက်ပဲရှိရှိကျိုးဘိုးတွေတိုးလာခြင်းမရှိတဲ့အတွက်ကြောင့်မို့လို့လုံးဝကုန်ကျစရိတ်ကနောက်ထပ်ထက်ပြီးတော့ကုန်ကျစရာအကြောင်းမရှိတော့ဘူး configuration အနေနဲ့ဆိုရင်ကျွန်တော်တို့ကအဲ wire လက် brick ကသူကနှစ်ခုတည်းတစုံလာတယ်နှစ်ခုတည်းတစုံလာတဲ့ကြောင့်မို့သူတို့ကိုအဲနှစ်ခုဟိုတက်ဆက်လိုက်ပြီဆိုရင်သူတို့က auto pairing ဖြစ်တဲ့ကြောင့်မို့လို့ configuration အနေနဲ့လည်းလွဲတယ် maintain နေနေလည်းနေနေရတာတွေ့ကူပါတယ်ဒါခုနကတော့ဓာတ်လီက project တွေပေါ့ဒီတစ်ခုကဒါကတော့ office ရုံးနေပေါ့ office ရုံးနေမှာဆိုရင်ဒီကရုံးချုပ်နေရပေါ့အဲ့ဒါဆိုရင်သူရုံးမှာဆိုရင်သူက CCTV တွေတက်ဆင်ပေါ့ဒီကဆိုရင် wire နဲ့ wire နဲ့တက်ဆင်တာကြိုးတွေနေပေါ့ကြိုးရတက်ဆင်မယ်ဆိုသူကဒီဘက်ကဒီကြိုးသွားဒီကဒီကြိုးကိုလာအဲ့လိုမျိုးကြိုးတွေနေနဲ့ရှုပ်ထွေးတာကိုတွေ့ရတယ်အဲ့လိုမျိုးမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးကြိုးတွေမရှုပ်ထွေးခြင်းဘူးနည်းနည်းမင်းနည်းနည်းလောရတာလွယ်ကူခြင်းနဲ့ဆိုရင် wire နဲ့ bridge ကိုတက်ပေါ့ဒီဘောကြမှာဆိုကျွန်တော်တို့က point to multi point နဲ့တက်ဆင်ထားဖြစ်တယ်။ဒီဘက်က master နဲ့ဒီဘက်က client နေဘက်ကိုအဲ့လိုမျိုးတက်ဆင်ထားဖြစ်တယ်။ကျို installation နေနဲ့လည်းပို့ပြီးတော့မြန်ဆန်တယ်။ကုန်ကျစရိတ်ကလည်းခုနကလိုကျိုးဖို့တွေမရှိတဲ့ကြောင့်မို့ကုန်ကျစရိတ်ကပို့ပြီးတက်တာနိုင်တယ်။ maintenance လည်းလွယ်တယ်။ configuration နေနဲ့လည်းလုံးဝကိုသူက auto pairing ဖြစ်တဲ့အတွက်ကြောင့်မို့လို့ configuration ကလည်းလွယ်ကူတယ်။အဲဒါတော့ခုနက wireless bridge တွေရဲ့ introduction ကိုပြောသွားတာဖြစ်ပါတယ်။နောက်တစ်ခုက wireless bridge ကိုကောင်းရမယ်ပေါ့။အဲ့ဒါပြောကမ်းမှဆိုရင် wireless bridge link တစ်ခုစောင့်ရံအတွက် lower chat တွေနေနဲ့၄ခုရှိရယ် line of sight ရှိမယ် air distance ရှိမယ် frequency ရှိမယ် bandwidth ကိုကမ်းရမယ်နေရှိမယ်ကျွန်တော်တို့က wireless ဆိုရင် station နဲ့ client ဆိုပြီးနှစ်မျိုးရှိတယ်တစုံလာရယ်ပေါ့ line ပထမဆုံးနေနဲ့ပထမဆုံး chat နေနဲ့ line of sight ပေါ့ line of sight တစ်ခုနေနဲ့ဆိုဒီပုံမှန်လေး check ကြည့်မယ်ဆိုရင်အဲကျွန်တော်တို့ကဒီသူ့ရဲ့ဒီအကွာဝေးတွေမှာပေါ့လုံးဝကိုဒီအဆောက်အုံမျိုးရှိဘူးတစ်ပင်တွေမရှိဘူးဆိုရင်လုံးဝလွတ်လွတ်ကင်းကင်းဖြစ်နေဆိုရင်သူက line of sight လုံးဝကိုဖြစ်တယ်အစာဦးကိုဝင်လာမယ်တစ်ပင်နေဝင်လာမယ်ဆိုရင်သူကနေရာ line of sight line of sight ရလို့နေပါဖြစ်နေတယ်။ဒါပေမဲ့ဒီလိုချင်းနေမှာချင်းနေမျိုးမှာဆိုရင်မသုံးသင့်ဘူး။နောက်ဆုံးတစ်ခုပေါ့နောက်ဆုံးတစ်ခုမှာဆိုရင်သူကလုံးဝပို့ပြီးနေနေတယ်။အဲ့ဒါကိုမှသူ့ရဲ့ဒီ area အတွင်းကိုမှလုံးဝကိုဒီ interfere ရောနေနှောက်ရက်တဲ့ဟာတွေကလုံးဝကိုကွဲနေမယ်အစာဦးတွေနဲ့ကွဲနေမယ်ဆိုရင်သူက non line of sight line of sight လုံးဝမဖြစ်ဘူး။ဒါကြောင့်မို့ဒီ band ဒီပုံမှာဆိုရင်လုံးဝကိုအဆင်မပြေဘူးပုံလုံးဝကိုအသုံးပြုတင်ပါဒီပုံစံမျိုးဆိုရင်အဲဒါမို့ bridge link တစ်ခုစောင့်မယ်ဆိုရင်ကောင်းမွန်တဲ့ throughput ကိုရရှိနိုင်ဖို့အတွက် line server ကိုရရှိနိုင်တဲ့အတွက်ရရှိစေရင် line of sight ဖြစ်ရင်အဓိကလိုအပ်တယ် line of sight ရရှိဖို့ရန်အတွက်ဆိုရင်ဒီကျွန်တော်တို့ကဆိုရင်ဒီအကွာလဲဆိုရင်ဒီ tower တိုင်းနေပိုးတွေ root တော်တွေကိုအသုံးပြုနိုင်တယ်ဒီလိုမျိုးဒုတိယပုံမှာဆိုရင်ကြည့်လိုက်ဒီလိုမျိုးဒီဘက်ကတစ်ခုကပို့ပြီးနေနေတဲ့အတွက်ကြောင့်မို့အခုက installation ဒီ project ကို installation မလုပ်ခင်ပါဆိုရင်ကျွန်တော်တို့က on site စာပြီးတွေ့ကြည့်ရလို့ရတယ်။ဒါမှသာဆိုရင်ဒီတစ်ခုကြားမှာ interface နဲ့ရှိလားအဆောက်အဦတွေရှိလားသူတွေနဲ့ရှိလားဆိုတာကိုသိရှိနိုင်မှာဖြစ်တယ်။ add distance အနေနဲ့ဆိုရင်သူကအကွာဝေးကပို့ပြီးနေရင်ပို့ပြီးတော့throughput line ဆွဲရဖို့ကောင်းမယ်။အကွာဝေးကများအကွာဝေးကပို့ပြီးတော့ဝေးသွားဆိုတော့လည်း throughput နည်းနည်းပို့ပြီးတော့နည်းမယ်ပေါ့နော်။အကွာဝေးကိုတီးဖို့ရန်အတွက်ဆိုရင်လည်းဒီ local station နဲ့ client ကြားမှာရှိအကွာဝေးတီးဖို့ရန်ဆိုရင်လည်း Google Map ကိုသုံးပြုပြီးတော့အကွာဝေးကိုတိုက်တာနိုင်ပါတယ်ဘယ်လောက်ကီလိုမီတာအကွာဝေးရှိတယ်လဲဘယ်လောက်လောက်ဝေးတယ်လဲဆိုတာကိုတိုက်တာနိုင်တယ် frequency မှာဆိုရင်သူကအဲ license ပေးရတဲ့ဟာနဲ့ဆို 2.4 GHz ရယ် 5 GHz ရယ်နှစ်မျိုးရှိမယ်အဲသူဒီနှစ်ခုမှာဆိုရင်သူကပြင်မနောက်ဆက်မှုတွေအနေနဲ့ online ဖြစ်တဲ့ကြောင့်မို့ပြင်မနောက်ဆက်မှုတွေနဲ့ရှိကောင်းရှိနိုင်တယ် signal နေနေမှုကလည်းနေပါနေမယ်ဒါပေမဲ့သူ့ရဲ့အဓိကချက်ကကုန်ကျစရိတ်ကတက်တာမယ် license နဲ့ပေးဝယ်ရဆိုတဲ့ကြောင့်မို့ကုန်ကျစရိတ်ကတော့များမယ်ဒါပေမဲ့သူကအနောက်ဆက်တွေနေမယ် signal နေနေမှုကလည်း signal လည်းနေနေမယ်ဒါကတော့ license နဲ့သုံးရတဲ့ frequency range နဲ့ license ပေးမဝယ်ရတဲ့ပြရတဲ့လမ်းလမ်းဘာလို့ frequency ကိုပြပြချင်းဖြစ်တယ်။နောက်ခုက alpha frequency band နေတဲ့ပြောရမယ်ဆိုရင်ကျွန်တော်က 2.4 GHz band နဲ့ 5 GHz band ဆိုပြီးရှိတယ်။ 2.4 GHz band ဆိုရင်သူ့ရဲ့ signal wavelength ဆိုရင်သူကခံကြည်ကြဲသွားတာမြင်ရတယ်။ပြီးကျအဲ့တမို့သူ့ရဲ့ bandwidth ကအနေနဲ့ဆိုရင်လုံးဝကိုပို့ပြီးတော့ bandwidth သိမ့်မကောင်းဘူး။ဒါပေမဲ့ distance အနေနဲ့ဆိုရင်သူကပို့ပြီးတော့ဝေဝေးသွားနိုင်တယ်။ interferer အနေနဲ့ဆိုရင်သူကအဲ့လိုမျိုးဆိုတဲ့ကြောင့်မို့interference နေလေဝင်လာနိုင်မှုကလည်းပို့ပြီးတော့များတယ်ဒါပေမဲ့သူ့မှာ non overlapping channel တွေရှိတယ် 1611 နေရာဆိုရင်သူ့ရဲ့ non overlapping channel တွေဖြစ်တယ်အခုက 5 GHz band မှာဆိုရင်သူက
သူ့ရဲ့ wavelength ကခက်ဆက်ထိပ်သွားတာကိုတွေ့ရတယ်ဒီ 1.4 kHz နဲ့စာရင်ခက်ဆက်ထိပ်သွားတာကိုတွေ့ရတယ်နောက်ကသူကdistance နေနဲ့ဆိုရင်တော့ 2.4 kHz လောက်ပုံမများဘူးဒါကြောင့်မို့လို့သူ့ရဲ့ interference နေရာလဲဝင်နိုင်မှုကပို့ပြီးတော့နေပါတယ် 2.4 kHz နဲ့ရှင်ကဘန်ဝရောက်ကောင်းရမတ်အမှန်တော့ကောင်းရမယ်ဆိုတော့ကိုအသုံးပြုလို့တဲ့အသုံးပြုလို့တဲ့နေရာတွေပေါ့ data အသုံးပြုနေဆိုရင်တော့ bandwidth ပုံများတာကိုအသုံးပြုရမယ်ဒါမှဆိုရင် internet speed ကိုကောင်းမှဖြစ်တယ်တချို့ကမဟုတ်ဘူး IP camera တွေပဲတက်ဆင်နေတဲ့ project တွေမှာဆိုရင်တော့သူ bandwidth အဲ့လောက်မလိုအပ်ဘူး2.5 GHz လောက်ပဲလိုမယ်ဆိုရင်တော့အဲ့လိုမျိုး bandwidth တိုင်းတာတဲ့နေရာတွေမှာရှိတယ်ပေါ့နော်ဒီနှစ်ခုကြာမှာဆိုရင်သူကဘလောက် bandwidth ပဲသုံးမယ်ဘလောက်မှ kb per second ပဲသုံးမယ်ဆိုတဲ့နေရာတွေမှာလည်း bandwidth ကိုတွက်ချရတာလည်းရှိတယ်အဲဒီတတိယမြောက်နေလဲဆိုရင်ဒီ rewire လဲ bridge ESD300 series ကြောင့်လည်းပြပြတော့မှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ ESD300 series ဘာကြောင့်သုံးပြုလဲဆိုရင်ဒီကျွန်တော်တို့ကသူကနှစ်ခုတည်းတစုံလာတယ်နှစ်ခုတည်းစုံလာသူတို့နှစ်ခုကိုတက်ဆင်လိုက်မယ် power bill လဲမစုံသူတို့ auto pairing လုပ်တယ် configuration auto pairing လုပ်တဲ့ကြောင့်သူရဲ့ configuration ပို့ပြီးလွယ်ကူတယ်တသက်တာအခမဲ့ free cloud ကိုပေးသုံးခွင့်ပြုထားကြမှာမလို့ဘယ်နေရာရောက်ရောက်ဘယ်လိုချိန်ပဲဖြစ်ဖြစ်သူက maintenance ကိုဝင်ပြီးတော့အလွယ်တကူပြုလုပ်နိုင်တယ်အဲ့တော့မှာဆိုရင် product ကိုနှစ်မျိုးထုတ်လုပ်ထားရှိတယ် ESD310 ရဲ့ ESD310 ရဲ့ဆိုပြီးတော့နှစ်မျိုးထုတ်လုပ်ထားဖြစ်တယ်ဒီနှစ်ခုလုံးမှာဆိုရင် 5 GB single band ကိုအသုံးပြုထားတာဖြစ်တော့ကြောင့် 867 MB per second ကိုရရှိမယ်နှစ်ခုစလုံးပေါ့နှစ်ခုစလုံးက IP65 ကြီးရမယ်သူရဲ့ weatherproof နေနဲ့ IP65 ကြီးရမယ် ESD310 မှာဆိုရင်တော့ 5 km အကွာ away distance ထိသူကရရှိမယ်ESC350 မှာဆိုရင်တော့သူက ESC350 က 1 km တည်းရရှိပြီးတော့ ESC350 က 5 km တည်းရရှိမှာဖြစ်တယ်။ဒီမှာဆိုရင်သူ့အနေနဲ့ POE ပေါ့ POE သူ့မှာပါတဲ့ adapter POE adapter နဲ့power bank တို့လကောင်းဒါမှမဟုတ်ရင်ကျွန်တော်တို့ကလက်ချို့မီးမြတဲ့နေဒီတိုင်းမှာဆိုရင် solar နဲ့တော့လကောင်းအဲ့လိုမျိုးအသုံးပြုလို့ရနိုင်တယ်နောက်စလုံးမှာ zero configuration နဲ့ zero configuration တို့နှစ်ခုကတက်စနေတာနဲ့ auto pairing လုပ်နိုင်တဲ့အသာချက်ကြောင့်မလို့ configuration ကဘာမှလုပ်ဆရာမလိုဘူးဒါကြောင့်မလို့ configuration က zero ဖြစ်တယ်သူမှာပါတဲ့ပေါ့တွေကိုမိုးကြိုးတန်းခံနိုင်အောင်ဟုတ်ကီလိုဗို့ထီကိုသူက production လုပ်ပေးထားဖြစ်တယ်။အညာခဏကပြောကလိုပဲဒီသူမှာပါတဲ့ wireless bridge မှာပါတဲ့ POE injector POE adapter နဲ့အသုံးပြုပြီးတော့ power ပြုလုပ်လို့ရတယ်။သူသူ့ရဲ့ POE adapter ဆိုရင် 24V ထိရရှိမယ်။ဒါမှမဟုတ်ဆိုရင်လည်းကျွန်တော်တို့12V ရရှိရတဲ့ direct current ရတဲ့ solar system နဲ့လည်းအသုံးပြုပြီးတော့ဒီ wireless bridge ကိုအသုံးပြုနိုင်တယ်။ကျွန်တော်တို့ wireless bridge မှာဆိုရင်သူက indicator signal indicator လေးပါဝင်နေ signal ဒီမီးက3လုံးလင်းနေဆိုရင်တော့လုံးဝသူ့ရဲ့ indicator LED မီးလေး3လုံးလင်းနေဆိုရင်တော့သူ့ရဲ့အားကောင်းတာဖြစ်တယ်နှစ်ခုပဲလင်းမယ်ဆိုရင်တော့သူကအလဲအလက်အားကောင်းတာဖြစ်တယ်အခုလည်းလင်းမယ်ဆိုရင်တော့သူကသူ့ရဲ့ signal ဆိုတော့လုံးဝအားမကောင်းဘူးဒါပေမဲ့အကုန်လုံးမလင်းတော့ဘူးဆိုရင်တော့သူက connection loss ဖြစ်နေလုံးဝမချိတ်သက်မှုရှိတော့ဘူးလို့ဖော်ပြတယ်အဲ့ဒါမို့လို့ဒီ internet ဒီသူ့ရဲ့ signal strength line ကောင်းလားမကောင်းလားဆိုတာကိုသိချင်တဲ့ဆိုရင်သူ့မှာပါတဲ့ indicator လေးတွေကိုကြည့်ပြီးတော့အလွယ်တကူသိရှိနိုင်တယ်။အဲ့တော့ RGES 310ရဲ့တက်ဆင်မုန်းတက်ဆင်နဲ့အသုံးပြုပုံပြနေပါတော့ RGES 310မှာဆိုရင် 1 km ရတယ်သူ့ရဲ့ band က 5 GHz ရမယ်။သူ့မှာသူကခုနကပြောခဲ့လို့ပဲနီလန်နှစ်မျိုးရှိတယ်။ဒါလေးကမှဆိုရင်လည်း Apple ကတက်ဆင်တဲ့နီလန်အောက်မှာလက်စင်နေလို့ဒီနည်းမျိုးရှိတယ်ဒီတက်ဆင်မလက်စင်မှာဆိုရင်ကိုအသုံးပြုလို့ရတဲ့ device တွေပေါ့ iMac ကင်မရာတွေဖြစ်ဖြစ် 1AP တွေဖြစ်ဖြစ် digital sign တွေဖြစ်ဖြစ်ကိုအသုံးပြုလို့တဲ့ device တွေကိုဆွေးရဲ download မှာ download နဲ့ချိတ်ဆက်မယ်ကြက်ဆွေး application ကနေပြီးတော့ POE ရဲ့ LAN ဝင်မယ်နောက်တစ်ခု POE ရဲ့ POE ပေါ်ကနေပြီးတော့ဒီ Slee ရဲ့Slee မှာသွားမယ် Slee နဲ့ဒီ master နဲ့ auto pairing ဖြစ်တဲ့အချိန်မှာဆိုရင် Slee POE ကိုဒီဘက်ကဘက်ကပီအိုနဲ့ချိတ်ဆက်မယ်ဒီ adapter ရဲ့ LAN နဲ့တစင်ဆွတ်ကိုသွားပြီးတော့ monitor တွေပြုလုပ်နိုင်တာဖြစ်တယ်ဒီဒါတော့ project တစ်ခုပေါ့ဒါ Indonesia ကိုလွာရှိ Indonesia hotel တစ်ခုမှာ wireless bridge အစားထိုးခြင်းပြဿနာပေါ့သူကသူ့မှာသူ့ကင်မရာမှာဆိုရင်ပေါ့ဒီ7D9 ကြာခဏဖြစ်နေရယ်သူကဧည့်သည်နဲ့ဝန်ဆောင်မှုအတွက် elevator ကိုနှစ်ခုထားရှိတယ်အဲ့လိုမျိုးဆိုအဲ့ project မှာဆိုကျွန်တော်တို့က ESC31 တစုံကိုအသုံးပြုပြီးတော့ point to point ချိတ်ဆက်ပြီးတော့အသုံးပြုထားတယ်သူရဲ့ speed အနေနဲ့ဆို96 MB per second ရရှိအောင်တွေးရတယ်။ဒါ CCTV တက်ဆင်နေတာပါနော်။ဒါ ESC310 အသုံးပြုခွင့်မှာမြင်ရတဲ့ဒီနားရဲ့မြင်ကွင်းလေးကိုတစ်ချက်ကြည့်လိုက်ရအောင်။ဒီနေ့မှာဆိုရင်
အဲ့လိုဖြစ်ပြီးကျော်သွားတယ်ဖြစ်တဲ့အတွက်ကြောင့်မိုးဒီကလုံးဝအဆင်မပြေဘူးပေါ့ဒီ CCTV နေနဲ့ဟိုအဲ့လိုဖြစ်ပြီးကျော်သွားရနေဆိုရင်တို့အနေနဲ့ပြန်ပြီးတော့ recording ပြန်ကြည့်တဲ့အချိန်မှာဆိုရင်အဆင်ပြေဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့က ESC310 ကိုအသုံးပြုပြီးရအောင်မှာသူရဲ့ CCTV ရဲ့ recording ကိုကြည့်တဲ့အချိန်မှာဆိုရင်အဲ့ဒါမှာဒီ server မှာဆိုတော့သူကမတက်ဆင်ရသေးဘူးဒီနိုင်မှာပဲသူတက်ထားတယ်လုံးဝ smooth ဖြစ်နေတာကိုတွေ့ရတယ်လုံးဝထစ်တာတွေ video ထစ်တာတွေ recording ထစ်တာတွေသူမရှိတော့ဘူးဒီလေလုံးဝဗီဒီယိုနေနဲ့လုံးဝ smooth ဖြစ်တာကိုတွေ့ရတယ်။ဒါကတော့မလေးရှားတရားမှာရှိတဲ့ CCTV project မှာ project အတွက်ပေါ့နော်။သူရဲ့ distance အကွာဝေးอ่ะဆိုရင် 1.8 km အကွာဝေးရှိတယ်။အန်ဒီကတော့စမ်းသက်ချက်တစ်ခုဖြစ်တယ်ပေါ့။အဲ့လိုဒီတရားမှာဆိုတဲ့အတွက်ကြောင့်မို့သူကကျွတ်ဆွဲတာလုံးဝအဆင်မပြေဘူး။အဲ့လိုမျိုး project မှာဆိုရင်အန်ဒါသူရဲ့ height အနေနဲ့ဆိုရင် 1.5 meter ဖြစ်မယ်။သူက point to point ပဲတုံးထားတယ်။ ESC310 ဒစုံကိုအသုံးပြုထားတယ်။ speed ကလည်း 90 mbps ရမယ်။CCTV အနေနဲ့ဆိုရင်သူကဒုမကပါစကင်မရာကိုအသုံးပြုထားတာဖြစ်တယ်။ဟုတ်ပြီ။ဒါတော့သူစမ်းသပ် assist ထားတဲ့ ESC310 ကိုအသုံးပြုထားတဲ့ project ဖြစ်တယ်။location e เนี่ยဒီဘက်က location b เนี่ยနှစ်ခုရှိတယ်သူတို့အကွာဝေးက 1.8 km ဖြစ်တယ်ကိုကြည့်ပြောလဲအင်ဒီကေတာကိုကြည့်ပြောလဲစကရင်ဆန်ကိုလက်ရှိနိုင်တယ်ကင်မရာတက်ဆင်ပြေချိန်နေမှာဆိုရင်ကင်မရာအမြင်ကွင်းကိုဟောပြပေးရဖြစ်တယ်ဟောဒီကင်မရာရဲ့မြင်ကွင်းမှာဆိုတော့ဗီဒီယိုတွေနဲ့ထစ်တာတွေပါလည်းမရှိဘူးကင်မရာတက်ဆင်ပြေချိန်နေမှာကလည်းတော့နိုင်တူမှာကပ္ပစကန်တရားရှိအောင်တွေ့ရရငခုက RGESC3501 wireless bridge channel ဖြစ်ပါတယ်။အဲဒီ3501မှာဆိုရင်သူ့ရဲ့ IP range weather proof အနေနဲ့ဆိုရင် IP65 အဆင့်ထိကျေစုခံတာဖြစ်တယ်။အဲနောက်တစ်ခုကသူ့မှာအပူချိန်အနေနဲ့ဆိုရင် -3 data တွေမှာဆိုရင် -30°C ဆယ်စီယက်ကနေအပူဆုံးချိန် 65°C ဆယ်စီယက်ထိကိုသူကထောက်ပံ့မိထားတာ။သူ့မှာ V0 V0 အဆင့်ထိမီမလောင်တဲ့အခြေအနေဖြစ်တယ်။နောက်တစ်ခုကအဲသူ့မှာလည်းတစ်စုံပါတယ်ပေါ့။နောက်ခုဒီဘက်ကဆလင်းနဲ့ဒီဘက်ကမာစာဆိုပြီးသူကနှစ်ခုပါတယ်။အဲသူတို့နှစ်ခုရက်ဆင်လိုက်ပြီးတော့ပါဝါပလေးနဲ့သူက auto configuration ဖြစ်တဲ့အကြောင်းမို့လို့ configuration လုပ်စရာမလိုဘူးအလိုလိုရောက်ဆက်ဆက်တယ်။အဲ8ကီလိုမီတာကိုလုံးဝသူကအမခံတဲ့အစ်မှန်ရရှိရအကြောင်းကိုအဲ5ကီလိုမီတာထက်ပိုပြီးတော့ရတဲ့ distance အကွာဝေး project တွေလည်းရှိပါတယ်။အဲကသူ့မှာတက်ဆင်ရတာလွယ်ကူတယ်။သူ့မှာနောက်မှာပါတဲ့ဒီဟိုဟာ screw လေးတွေနဲ့ဆိုချိန်ကြီးရလွယ်ကူတယ်။နောက်တစ်ခုကသူကခုနက310လို့ပဲအဲ solar တွဲဖို့ရတယ်။ solar နဲ့သုံးပြပြီးတော့လကောင်း solar ဒါမှမဟုတ် DC နဲ့တော့လကောင်း။သူ့မှာပါဝင်တဲ့24 volt PoE adapter နဲ့တော့လကောင်းသူကချိတ်ဆက်ပြီးတော့အသုံးပြလို့ရတယ်။
ဟာဒီ EC350 မှာဆိုရင်သူကလည်း auto pairing လုပ်တဲ့အတွက်ကြောင့်မို့သူ့ရဲ့ auto pairing auto pairing design လည်းရရှိမယ်အဲ့ဒါကဖခီကဟက်ဘန်းကိုရရှိတဲ့အတွက်ကြောင့်မို့ interference တွေနေတဲ့လုံအောင်ကိုနေပါမယ်သူမှလည်း signal indicator ပါဝင်တဲ့အတွက်ကြောင့်မို့ signal strength တွေရဲ့signal strength ကောင်းလားမကောင်းလားဆိုတာကိုလည်းသူ alert ကိုသိနိုင်တယ်အဲ့ဒါကသူတို့နောက်ကို check လုပ်ပြီးဆိုရင်သူ real time real capacity အနေနဲ့ဖော်ပြတာရှိတယ်အဲ့ဒါကနောက်ထပ် slide တစ်ခုမှထပ်ပြပါမယ်အကဒါကသူ့မှာဆိုရင် 2GE 1GE ပေါ့နှစ်ပေါ့ပါတယ်တစ်ပေါ့ကလမ်းဖြစ်ဖြစ်တစ်ခုကကြတော့ POE ဖြစ်တယ်နောက်တစ်ခုကဒီနေ့မှာသူ့ရဲ့ကင်မရာတွေ့လား recorder တွေ့လားကင်မရာတွေ့လားဆိုပြီးပါလာရှိတယ်ကြတော့ reset pin ဟိုးအနေနဲ့pin ဟိုးတစ်ခုပါဝင်လာဖြစ်တယ်ဒီဟာကဒါရိုက်ကာအနေနဲ့ချိန်ဆက်သုံးမယ်ဆိုရင်သုံးလို့ရတဲ့ port ဖြစ်တယ်အဲ့ဒီအနေနဲ့ဆိုရင်သူက6ခုအစီပါဝင်လာဖြစ်တယ်ပထမဆုံးဒီလိုမျိုးအဲ့လိုမျိုး bling bling ဖြစ်နေချိန်ဆိုရင်သူက boost လုပ်နေတဲ့ချိန်ဖြစ်တယ်သူကလည်းနည်းနည်းတော့တည်ငြိမ်သွားနည်းနည်းတော့အဲ့လိုမျိုး bling bling ဖြစ်တဲ့အချိန်မျိုးပဲနည်းနည်းမိတ်တော့အဲ့လိုဖြစ်နေဆိုရင်သူ upgrade နဲ့ reset လုပ်နေတဲ့အချိန်လေးဖြစ်တယ်လုံးဝကို stable ဖြစ်သွားရင်ဆိုရင်တော့လုံးဝတရားသူကကောင်းကောင်းလုပ်လို့နေတဲ့အချိန်မျိုးဖြစ်တယ်ဒါကတော့ဒီ350ကို power ပေးတဲ့အချိန်လေးပေါ့နောက်တစ်ခုကဒီ LAN port နှစ်ပေါက်ကိုသုံးပြီးမှဆိုရင်လည်းသူကအရင်ဆုံးဒီတည်ငြိမ်နေတဲ့နေရာ stable ဖြစ်နေတဲ့အချိန်မှာဆိုရင်သူက data တွေကို transfer မလုပ်သေးဘူးအဲ့နောက်ကဘလင်းဘလင်းဖြစ်နေပြီဆိုရင်တော့သူက data တွေကို transfer လုပ်နေဆိုပြီးတော့ချက်ပြပေးတာဖြစ်တယ်အဲ့ကောဒီအောက်ဆုံးဆင့်အနေနဲ့ဆိုတာ bridge အနေနဲ့ဖြစ်သေးတယ်သူက -75 dBm အထိပဲရှိရတဲ့အကြောင်းသူ့ရဲ့ line ဆွဲရလုံးဝ signal ဆိုတိတ်မကောင်းသေးဘူးပေါ့နောက်တစ်ခုကဒုတိယဆင့် -73 dBm ဆိုရင်သူကအလယ် less ဆင့်ပဲဖြစ်သေးတယ်အရင်အားကောင်းတဲ့အနေထားတော့မဟုတ်သေးဘူးပေါ့နောက်တစ်ခုနောက်ဆုံးအနေနဲ့ -64 dBm အထိရောက်ရှိလာမယ်ဆိုရင်သူ့ရဲ့ line ဆွဲရလုံးဝ signal ဆိုရင်လုံးဝ strong ဖြစ်နေတဲ့အချိန်လေးမှဖြစ်တယ်ပါဝါမုတ်နေတဲ့ဆိုရင်လည်းခဏကပြောလို့ပဲဒါရိုက်ကားတန်းနေတော့၎င်းသူ့မှာပါဝင်တဲ့ POE adapter နေတော့၎င်းဒါအသုံးပြုနိုင်တဲ့နည်းလမ်းနှစ်လမ်းဖြစ်တယ်ESC350 ကိုအသုံးပြုထားတဲ့ကင်မရာ project မှာဆိုရင်သူကဒီ project မှာဆိုရင် 3 km ဝေးတယ်ဒီ CPE တွေကို 8 m height မှာကောင်းမှာတက်ဆင်ထားတယ်ခဏကပြောခဲ့လို့ပဲဒီ CPE တွေဆွတ်တွေဝင်တဲ့အဲ့လိုမျိုးဒီတက်ဆင်ပုံတက်ဆင်တွေကဒီတိုင်းပါပဲခဏကလိုပါပဲဒီမှာဆိုရင်ဒါက highlight မှာရှိတဲ့စက်စက်ကစ်တစ်ခုပေါ့နော်ဒီသူဒီနောက်ခု350အသုံးပြုထားတဲ့ highlight မှာရှိတဲ့စက်စက်မှာဆိုရင် distance အနေနဲ့ဆိုရင် 3 km အထိအကွာဝေးရှိမယ် project ကတော့ CCTV project ဖြစ်တယ်ဒီဟာက ubiquity ကိုအသုံးပြုထားတဲ့ဆိုင်မီဒီယာသုံးပြုနေတဲ့အချိန်မှာကင်မရာရဲ့မြင်ပုံအရဆိုရင်ထစ်သွားတာတွေဖြစ်တယ်အဲ့လိုမျိုးထစ်သွားတဲ့ကျော်သွားတာဖြစ်တဲ့ကျော်ကြောင့်မို့သူတို့ recording ရင်လုံးဝကိုဆင်ပြေပေါ့နော်ဒါ ubiquity ကိုအသုံးပြုထားတဲ့အချိန်မှာဖြစ်တယ်ဒါက EH350 ကိုအသုံးပြုနေဆိုရင်လုံးဝဗီဒီယိုကလုံးဝထစ်ခြင်းမရှိတော့ဘူးတော်သွားလည်းဖြစ်တော့လုံးဝကိုဖြစ်စင်လို့ဆုံးဖြစ်တဲ့အတွက်ကြောင့်မို့လို့ဗီဒီယိုမဆက်လိုက်ဆိုင်ကိုရီးပြန်လိုက်တဲ့ခါမှာဆင်းပြီကင်မရာဒီကင်မရာဗီဒီယိုတွေမထည့်တဲ့အတွက်ကြောင့်မို့ကင်မရာဗီဒီယိုတွေလုံးဝမထည့်တာကိုတွေ့ရတယ်နောက်ခုအနေနဲ့သူ့ရဲ့မဂါဘိုက်ကဆိုရင်200နဲ့300မဂါဘိုက်ပါစက္ကန့်တည်းရှိမယ်သူ့ရဲ့သူ ISI အနေနဲ့ -68 dBm ဆိုတော့လုံးဝကိုအဆင်ပြေ customer ဒီ EH350 တက်ဆင်ပြေတော့မှာ feedback ပေးထားဆိုရင်သူက ubiquity and fight ထဲပို့ပြီးတော့ဘာမှမကောင်းနေဆိုပြီးတော့ feedback ပေးထားတယ်နောက်ကဗီဒီယိုလည်းမထစ်တော့ဘူးပစ္စည်းကကောင်းနေဆိုပြီးတော့ feedback ရရှိထားဖြစ်တယ်ဒါကတော့နောက်ထပ် internet data တွေကို transfer လုပ်တဲ့ internet speed ရဲ့နေရာမှာအသုံးပြုထားတဲ့ project တစ်ခုဖြစ်တယ်ကျွန်တော်တို့က ISP internet ရှိဖို့လို့ ISP ကနေပြီးတော့ router ကနေဆွရဲ့ airplane ကိုဝင်မဲ့ဆွရဲ့ LAN port နေပြီးတော့ POE adapter ရဲ့ POE adapter ကိုမဲ့ POE adapter ရဲ့ POE ကနေပြီးတော့ဒီဘက်က slate ရဲ့ site ထဲကိုဝင်မဲ့ slate နဲ့ master နဲ့ချိတ်ဆက်ပြီးသွားတဲ့အချိန်မှာဆိုရင်ဒီဘက်ကနေ POE adapter POE သူ့ adapter POE မှာဝင်မယ်ဒီကနေပြီးမှတော့သုံးပြုလို့ရခေဝေးဖြစ်ဖြစ်ဆွဖြစ်ဖြစ်ဖြစ်အဲ့လိုမျိုးနဲ့ internet ကိုရရှိပြီးအသုံးပြုနိုင်မှာဖြစ်တယ်ဒီ project မှာဆိုရင်တော့ကျွန်တော်တို့က5 km အကွာအဝေးထိကိုသူတို့အသုံးပြုထားတာဖြစ်တယ်ဒီ AB နှစ်ခုအပေါ်ဒီ wireless bridge နှစ်ခုကိုတက်ဆင်တဲ့အကွာတက်ဆင်တဲ့အခါမှာအမြင့်အနေနဲ့8 meter height ထိရှိရဆိုပြီးတော့ပြောကြထားဖြစ်တယ်ဒါက Indonesia မှာရှိတဲ့စက်စက်ကစ်တစ်ခုပေါ့နော်ဒီကသူက network extension လုပ်တဲ့ browser တစ်ခုဖြစ်တယ်distance အနေနဲ့ဆိုရင်သူက 6.1 km ထိအောင်ရရှိတယ်ကျွန်တော်တို့အနေနဲ့5 km ထိအမခံထားပဲဆိုပေမဲ့အဲ့ကွာဦးတဲ့ပို့ပြီးတော့လည်းရရှိနိုင်တာဖြစ်တယ်ဒီမှာဆိုရင်သူက CPU တွေကိုတစ်ဖက်တစ်ဖက်ဒီမှာထားပြနေအောင်မှာ20 MB/s ရရှိအောင်တွေးရတယ်
customer ဖိပြပေးထားဆိုရင်တော့သူကဒီအလိုလျောက် bridge လောက်နိုင်တယ် auto pay လောက်နိုင်တာဆိုတော့တော်တော်လုံးဝအဆင်ပြေတယ် configuration တွေမလိုဘူးအဲဒါမို့နားလည်ရလဲလွယ်ကူတယ် hardware အကြည့်တွေကလည်းကောင်းတယ်ဆိုပြောပြထားတယ် video တွေကလည်း720 pixel အထိကြည့်ရဆိုရရှိရဖြစ်တဲ့တော်တော်လုံးဝမထစ်ဘူးဒီ quality မှာဒီလောက်ရတာကို performance တော့ကောင်းတယ်ဆိုပြီးတော့ပြောလို့ရဆိုပြီးတော့ customer ဆိုရင်ဖိပြပေးထားဖြစ်တယ်ကွာဝင်းနယ်လေလုံးဝကိုတော်တော်ဟာ 6.1 ကီလိုမီတာတိကျအောင်ဝေးရဆိုတော့တော်တော်အဆင်ပြေ။ဒါကတော့ထိုင်းနိုင်ငံစက်ကစ်တစ်ခုဖြစ်တဲ့ network extension တစ်ခုပဲ။ဒါကတော့သူကတော့အကွာဝဲ9ကောက်လောက်တိကျမများတော့ဘူး။ 2.37 ကီလိုမီတာအကွာဝဲ။အကွာဝဲပုံနေသွားပေါ့။ကွာဝဲပုံနေသွားတော့ကြောင့်သူ့ရဲ့ network speed က580မကောက်ပါစက္ကန့်ကြီးရမယ်။အဲ customer ဖိပြပေးထားတော့ဖိပြပေးထားတော့သူက rich cloud application ကနေပြီးတော့အမြဲအချိန်နဲ့တပြေးညီသူက monitor လုပ်လို့ရတယ်။လိုမျိုးလည်းကြတော့ optimal လုပ်လို့ရတယ်တက်ဆင်အသုံးပြုရလဲလုံးဝလွယ်ကူတယ်သူတို့အရင်တော့အသုံးပြုထားတဲ့ ubiquity ထက်ပို့ပြီး performance ပိုကောင်းတယ်ဆိုပြီးတော့ customer ဖိပြပေးထားတယ်ဒါကတော့ Thailand စက်ကစ်တစ်ခုဖြစ်တယ်အဲဆိုကျွန်တော်တို့အနေနဲ့3510နဲ့350ရဲ့ quarter ချက်အဲ့ဒါကြအားနဲ့ချက်လို့ပြောပြရမယ်ဆိုရင်3510မှာဆိုရင် 5 km distance ရပြီးတော့310မှာဆိုရင် 1 km ထိရရှိမယ် frequency ကတော့နှစ်ခုလုံးတူတူပဲ 5 GHz အစီရရှိမယ်ဒါကြောင့်မို့သူ့ရဲ့မစင်းမဲ့အဲလဲ range နေနဲ့ဆိုရင် 867 MHz စက္ကန့်ထိရရှိမယ် channel bandwidth နေနဲ့ဆိုရင်လဲ 20 40 80 MHz တည်းရရှိမယ် 350 မှာဆိုရင်တော့သူက 1G ပေါ့နှစ်ပေါ့ပါဝင်ပြီးတော့ 310 မှာဆိုရင်တော့ 100 meg ရရှိတဲ့ပေါ့တစ်ပေါ့ပါဝင်တယ် antenna gain နေနဲ့ဆိုရင် 350 မှာ 50 dBi ပါဝင်ပြီးတော့အဲ 310 မှာဆိုတော့ 10 dBi ထိရရှိမယ်LED signal indicator ဆိုရင် re ES350 မှာဆိုရင်တော့6ခုပါဝင်ပြီးတော့350မှာဆိုရင်တော့4ခုပဲပါဝင်တာဖြစ်တယ်။ polarization polarization မှာဆိုရင် horizontal line နဲ့350မှာ horizontal line နဲ့31 degree vertical ဆိုရင် 40 degree 310မှာဆိုရင် horizontal 60 degree နဲ့ vertical နဲ့30 degree ဖြစ်တယ်။ဒါပေမဲ့ဒီ polarization က point to point မဝင်နဲ့ point to multi point ချိတ်ဆက်တဲ့နေရာမှာ point to point multi point ချိတ်ဆက်တဲ့နေရာတို့ဖြစ်တယ်။water proof ဆိုရင်နောက်ခုတစ်လုံးက IP65 ထိရရှိမယ်သူရဲ့ IP နေနဲ့ဆိုနောက်ကသူ့မှာပါဝင်တဲ့ပေါ့တွေဆိုရင်မူကျုခံနိုင်တဲ့ဒဏ်အားက4 kV ထိသူကရရှိမယ်ထပ်ပံပေးထားတယ်ဒါပေမဲ့ဒီအထုအင်းနဲ့ဒီမှာဟိုသတိထားမယ့်အကြောင်းအရာလေးကတော့ ESC310 အသုံးပြုမယ်ဆိုရင် ESC310 ကို CDP project တွေမှာ CDP project တွေ elevator တွေ local campus တွေမှာအသုံးပြုဖို့ပို့ပြီးတော့အကြံပြု recommend ပေးရပေါ့ဘာလို့လဲဆိုတော့သူက 100 mega 5 second ပါတယ် portable ပဲပေါ့လို့ပေါ့အထက်ကျော်သွားရဆိုရင်တော့သူ350အသုံးဖို့ပဲအကြံပြုတယ်ဒီအရလေးကတော့ battery cap ဖြစ်တယ်တခြားESC350 နဲ့တခြား brand နေနဲ့အတကြအနေချက်ကိုဖော်ပြထားခြင်းဖြစ်တယ်ဒီမှာဆိုရင် ESC350 မှာဆိုရင်တော့ESC350 မဟုတ်ဘူးကိုအသုံးပြုလို့တဲ့ brand ရဲ့အတကြအနေချက်တွေကြည့်ပြီးတော့အသုံးပြုနိုင်တယ်ဒါကတော့ ESC350 နဲ့ဈေးနှုန်းတူညီလိုနေပါဖြစ်တဲ့ brand တွေရဲ့ brand တွေရဲ့ banner တွေရဲ့ brand တွေဖြစ်တယ်အဲ့ဒီမှာခြုံငုံပြောမယ်ဆိုရင်တော့ ESC350 ကဆိုရင် ubiquity ထက်ပိုပြီးဈေးတက်တာတယ်။ဘာဖြစ်မှလည်း ubiquity ထက် ubiquity model အမြင့်တွေလောက်ထိကိုရတယ်။နောက်တစ်ခုက TP net data တို့ထက်ဈေးကပိုပြီးတော့တက်တာတယ်။ဘာဖြစ်မှလည်းနှစ်ဆပိုပြီးကောင်းတယ်ဆိုပြီးတော့နှစ်ဆပိုပြီးကောင်းတယ်။ဒါက ESC350 နဲ့ ESC350 အသုံးပြုမယ်ဆိုရင်သူ့မှာအသုံးမယ်ဆိုရင်သူ့ရဲ့အကွာဝေး light ကိုမူတည်ပြီးတော့အသုံးပြုနိုင်တဲ့ကင်မရာအရည်အတွက်တွေကိုဖော်ပြထားဖြစ်တယ်။ESC310 မှာဆိုရင်မီတာ100 500 1000အထိအဲ့သုံးခုဆိုရင်တော့2မဂါပစ္စယ်ကင်မရာ16လုံး3မဂါပစ္စယ်10လုံး4မဂါပစ္စယ်9လုံးထိရရှိပြီးတော့မီတာ2000မှာဆိုရင်တော့2မဂါပစ္စယ်16လုံး3မဂါပစ္စယ်10လုံး4မဂါပစ္စယ်sorry 6လုံး4လုံး3လုံးထိရရှိမှာဖြစ်တယ်နောက်ခုက350အသုံးပြုမယ်ဆိုရင်တော့သူ့ရဲ့မီတာ1000မှာဆိုရင်တော့2မဂါပစ္စယ်အလုံး50 3မဂါပစ္စယ်30 4မဂါပစ္စယ်အလုံး20တိရရှိမှာဖြစ်တယ်3000မှာဆိုရင်2မဂါပစ္စယ် 45 3မဂါပစ္စယ် 25 နဲ့4မဂါပစ္စယ်13တိရရှိမှာဖြစ်တယ်မီတာ9000အထိအကွာဝေးရောက်ရှိမှာဆိုရင်တော့သူက2မဂါပစ္စယ်အလုံး20 3မဂါပစ္စယ်12လုံး4မဂါပစ္စယ်10လုံးအထိသူကချိတ်ဆက်သုံးနေမှာဖြစ်တယ်ဒါကတော့ကင်မရာရည်အတွက်တွေကိုဖော်ပြထားတာဖြစ်တယ်နောက်ဆုံးတစ်ခုအနေနဲ့ပြောရမယ်ဆိုရင် wireless upgrade ဘယ်လိုတက်စမလို့စနေနေဘယ်လိုမျိုး technique ရစာဖို့ရရှိလဲဆိုတာကိုပြပြသွားမှာဖြစ်ပါတယ်
ညီတော်ဝါရလက်ပြဝါရလက်ပြ project ကိုဘယ်လိုစတင်မလဲဆိုရင်သူမှ၄ခုပါဝင်နေညီတော်တို့ခု planning ပေါ့ planning နဲ့ဆိုရင်ကျွန်တော်တို့ကဒီ installation block ခင်ပါဆိုရင်လုံးဝကိုသူတို့နှစ်ခုကြာမှရှိရအောင်ကျူလက်တီကျူတွေကို Google App ကနေသုံးပြီးရယူနိုင်နေနောက်တော့ on site ဆာပြီးတွားပြီးတော့ tower ဒီ my library တွေတက်မယ်ဆိုရင်နောက်ထပ် tower တက်စင်ဖို့လိုသလားပို့တက်စင်ဖို့လိုသလားဆိုတော့လေခမန်းကြည့်တင်ဖို့ခမန်းကြည့်ခမန်းဖို့လိုရတယ်ပေါ့ဒါမှမဟုတ်ဒါမှဟိုဂျာထဲမှာ interference နေအဆောက်အဦတွေတစ်ပင်နေရှိမရှိကိုသိနေမှာဖြစ်တယ် on site ဆာပြီးတွားတင်နေ installation ဘာမှာ installation တက်စင်တဲ့နေရာမှာဆိုရင်ဒီ master bridge ကို tower မှာတက်စင်မယ်ကျတော့ master bridge ကိုတက်စင်ပြီးရအောင်ပါဆိုရင် master bridge ရဲ့ direction ကို client ဘက်ခြမ်းကိုခံမှန်းပြီးတော့ချိန်ညှိရမယ်အဲ့နောက်မှာ master bridge ရဲ့ power ကိုဖွင့်မယ်ဒါတော့ master bridge ရဲ့ခြမ်းပေါ့နော်အဲ့တော့ master bridge ခြမ်းပြီးသွားရဆိုရင် client ဘက်ခြမ်းကိုဘယ်လိုမျိုးတက်စင်ရမလဲဆိုတော့ client ဘက်ခြမ်းမှာလဲ tower ရဲ့ပိုးတွေပေါ်မှာ client bridge ကိုတက်ဆင်ရမယ်ကြတော့ master bridge ရဲ့ဘက်ကိုလဲသူက direction ကိုခမန်းပြီးတော့ချိန်ညှိရမယ်နောက်တစ်ခု power ဖွင့်ရမယ်အဲ့လိုမျိုး point to point bridge ပြင်ပြောက်တဲ့အချိန်မှာဆိုရင်သူရဲ့ signal LED တွေမီးလင်းလာတော့တွေ့ရမယ်အဲ့ signal မီးလင်းလာရကြည့်ပြန်တော့မှာသူရဲ့ signal တစ်ခုလင်းလားနှစ်ခုလင်းလားသုံးခုလင်းလားပေါ်မူတည်ပြီးတော့ signal strength အားကောင်းလားမကောင်းလားဆိုတာကိုလဲအလွယ်တကူသိရှိနိုင်တယ်configuration ဘက်မှာဆိုဒီ configuration ဘက်မှာဆိုဒါကဘယ်လိုကိုကတခြား password တွေပြောင်းခြင်းနဲ့အစအနေနဲ့ပြောင်းခြင်းနဲ့ဆိုရင်ဒီလိုမျိုး configuration တွေလိုအပ်တယ်ဒီ wire နဲ့လောက်တဲ့ configuration မှာဆိုရင်တော့ဒီ capsid cable ကို laptop နဲ့ ESC3500 ကြားမှာဆိုရင် capsid cable ကိုတဆင်ရမယ်ခုနလောက်ရမယ်နောက်ခုက laptop ရဲ့ IP address ကို 10.44.77.254 ကနေဒီလို254ကလိုရကျွန်တော်တွေကိုအချင်းရမယ်နောက်ခုကbrowser တစ်ခုကနေဖွင့်ပြီးတော့ 10.44.77.254 ကိုရိုက်ရရမယ်အဲ့နောက်မှာကျွန်တော်တို့က login ဝင်ပြီးတော့ password တွေပါရေးချိန်နိုင်တယ်ဒါကတော့ wire နဲ့လုပ်တဲ့ start configuration ပေါ့နော်ဒါက password တွေပြောင်းနေတယ်ဆိုရင်လုပ်တဲ့ configuration အဆင့်ဖြစ်တယ်6 50ပဲပါဒါမှမဟုတ် wireless နည်းနဲ့သုံးမယ်ဆိုရင်သူကအဲ့လိုရှင်းသက်ပြီးရနောက်မှာဆိုရင် laptop ဒါမှမဟုတ် phone နဲ့ကြည့်မယ်ဆိုရင်သူ့ရဲ့ asset id name နည်းနဲ့ဆိုရင် @root.dash.b အဲ့လိုမျိုးအဲ့လိုမျိုးစတဲ့ဟိုဟာနဲ့အစအနေနည်းနဲ့သူကပေါ်လိမ့်မယ်ဒါကတော့ PST 300 CDL ကြည့်အင်ကြရာကြည့်ပြီးတော့ land signal ဆောင်ကောင်းမကောင်းလည်းသိနိုင်နေ။ဒီချိန်ကလောက်မှာမဖန်အဆက်အနေနဲ့နေနေသူပေါ်လာတာကိုကြည့်ပြီးတော့လိုက်အဲဖတ် b dash b နဲ့စတဲ့ဟာမျိုးပေါ်လာတယ်။ဘာ configuration မလုပ်ဆရာမလို့ဒါ password change နေနေပေါ့။ကျန်နေလို့လေသူကကိုနှစ်တည်းကိုပြောင်းလိုက်ရင်လို့ပြောင်းလိုက်လို့ရတယ်ဒီအဲ့ဒါလိုမျိုးနှစ်ခုအဲဟိုဟာ library နှစ်ခုချိတ်ဆက်ပြီးသွားဆိုသူတို့ template ပေါ်လာမျိုးရှိရယ်သူက link monitor နေပေါ့အဲနောက်သူတို့နှစ်ခုချိတ်ဆက်ပြီးသွားဆိုရင်သူအနေနဲ့ဘာတွေပြလဲဆိုတော့ signal strength နေပြပေးမယ် channel usage တွေပြပေးမယ် speed တွေကိုပြပေးမယ်ကြတော့ delay time တွေဘယ်လောက်ကြာကြာချင်းရှိလဲမရှိလဲဆိုတော့သူအနေနဲ့ဒီ template တွေနဲ့ပြတ်တပ်ပေးရဖြစ်တယ်နောက်ခုကဒီဟိုဒီ wireless bridge တွေချိတ်ဆက်ပြီးချိတ်ဆက်သလားချိတ်ဆက်လားဆိုတာကိုဘယ်လိုစစ်ဆေးလို့ရနိုင်တယ်လဲဆိုတော့ကျွန်တော်တို့ရဲ့ဒီ application ကနေ bridge ရဲ့ application ကနေတွားပြီးတော့ e-wallet ထဲဝင်ပြီးတော့သူတို့ online payment ဖြစ်ကိုစစ်လို့ရတယ်ဒါမှမဟုတ်ဆိုရင် master ရဲ့ MB ကို slave ကနေ slave ကနေပင်းပြီးတော့လဲသူတို့နှစ်ခုပင်းလို့ရနိုင်ဆိုရင်ဒါချိတ်ဆက်ပြီးသွားဖြစ်တယ်ဆိုတာကိုလည်းသိနိုင်တယ်
မမောရင် customer အသုံးပြုမဲ့ application နဲ့ဆက်သက်လို့ရတဲ့ YouTube ဖွင့်ပြတော့လကောင်း Facebook တွေကနေဖွင့်ပြတော့လကောင်းစစ်စစ်နိုင်တဲ့နောက်တစ်ခုက speed test စစ်စစ်မယ်ဆိုရင်လည်းရရှိတယ်။အဲ့လိုမျိုးစစ်စစ်ပြီးတဲ့အချိန်မှာဆိုရင်နောက်တစ်ခုအနေနဲ့ဗာတောင်းလို့ရလဲဆိုတော့ AMI camera တွေ camera တက်စနေဆိုကင်မရာကြီးလှုပ်လို့လားမလှုပ်လားကိုကြည့်ပြော်လဲသူတို့ကခုချိတ်ဆက်ပြီးမချိတ်ဆက်လားဆိုတာကိုလည်းစစ်စစ်နိုင်မှာဖြစ်တယ်။ဒါကတော့ testing statement တွေဖြစ်တယ်။နောက်ဒီကနောက်တစ်ခုက assign name အနေနဲ့ဆိုရင်သူကအဲ့တော့ assign ID name ကို2နာရီကြာမှသူကအလိုလိုအော်တိုဖျောက်ပေးတယ်။ဒါပေမဲ့တချို့ customer တွေက2နာရီကြီး2နာရီကြာအောင်မလုပ်ချင်ဘူး။သူချက်ချင်းနဲ့ဖျောက်ချင်တဲ့ assign name ကိုချက်ချင်းမပေါ်ချင်ဘူး။အဲအလုံးဝကိုအတက်ကရဲ့နောက်နောက်ရှက်တဲ့ brand တွေကကွန်နိုင်နေတယ်ဆိုရင်တော့လုံးဝသူက high assign ID ဆိုပြီးတော့ manual ကိုသွားပြီးတော့ပိတ်လို့ရတယ်။အဲဆိုရင်တော့သူက assign name ကိုလုံးဝကို high လုပ်ပေးထားဖြစ်တယ်ဖျောက်ပေးထားမှာဖြစ်တယ်။adjustment လုပ်တဲ့နေရာဆိုရင်ခုနက assign name ကိုပြောင်းသွားပြီဆိုရင်တော့အဲသူကမချိတ်တော့ဆိုတော့ client break ကနေ master ကို scan ဖတ်ပြီးပြန်လုပ်ပေးရတယ်။သူက assign name ကိုပြန်ပြီးတော့ change လုပ်ဖြစ်တယ်။အဲဆိုရင်ကို change ပြီးသား assign name ကိုရှာရှာပြီးရင်အဲ့လိုမျိုး client ဘက်ကနေ master ကို scan ဖတ်ပြီးတော့ပြန်ပြီးတော့ change ဆက်တယ်ဖြစ်တယ်။မုံနေနေဆိုရင်လည်းကျွန်တော်တို့ကကိုနှစ်သက်ရအောင်ပြောင်းလဲနိုင်တယ်။အဲဘင်းနပတ်ဝန်းကျင်မှာ interfere တွေကနေမသိမရှိဘူး။အဲ interfere တက်ပြီး80 megabit mega ဟာလောက်ထိရရှိနေတယ်ဆိုရင်တော့ high bandwidth mode ကိုသူကဝင်ပေးလို့ရတယ်။ဘယ်လိုမှမဟုတ်ဘူး interfere တွေနေများလည်းရတယ်။ဟိုဟာသူကသူ့ရဲ့ frequency bandwidth နဲ့ dynamic ချိန်ရမယ်ဆိုရင်တော့ anti interfere mode ကိုလောက်ရမယ်။ဘယ်လိုမှမလုပ်ချင်ဘူးလုံးဝ common အသုံးများဆိုရင်တော့ normal mode ကိုကmanual ချင်းလို့ရတယ်။အခုနေနဲ့ဆိုရင်ဒီကျွန်တော်တို့က channel တွေကိုတက်မရမှာဆိုရင် Google Drive mobile ID မှာဆိုရင်သွားစစ်ဆေးတက်မလို့ရတယ်ဒီ channel အသုံးများတဲ့ဟာတွေအလုံးအမြင့်ဆုံးဖြစ်မယ် channel အသုံးနေတဲ့ဟာတွေကဒီလိုမျိုးပြရမယ်အဓိကအနေနဲ့ channel အသုံးများတဲ့ဟာကိုပို့ပြီးတော့ဥသွားပေးရှာခွေရမယ်ပေါ့အဲ့လို channel များ channel အသုံးများတဲ့ဟာတွေကို live တက်မှတ်ပြီးတော့ကိုယ့်ကိုဒီမှာ menu ဖြစ်လို့ရတယ်သူကအဓိက default အပြင်တော့ 40 mega hack ကို default နဲ့ထားထားပေးတယ်အဲ့လိုမှမဟုတ်ဟိုကိုကပြောင်းလဲခြင်းတဲ့ဟာဆိုရင် 80 match ရတဲ့ဟာကိုပြောင်းလဲခြင်းဆိုလဲလုပ်လို့ရတယ်နောက်တစ်ခုအနေနဲ့သူက interference နေလုံးဝ interference ဟာဖြစ်လဲရတယ်ဆိုရင် 20 match ကိုသူအနေနဲ့ပြန်ပြီးတော့ manual ရပြန်ပြောင်းလို့ရတယ်ဒါပေမဲ့ camera app မှာဆိုရင်တော့ channel နဲ့ frequency bandwidth တွေကိုသတ်မှတ်ခြင်းသူကိုသူက support မလုပ်ဘူး master ဘက်မှာပဲသူကအဆင်ပြေတယ် distance ကိုလုပ်တဲ့အချိန်မှာဆိုရင်လဲသူကအဲကိုနှစ်တက်လာအောင်ထားနိုင်တယ်1ကီလိုမီတာလား2ကီလိုမီတာလား3ကီလိုမီတာလားနောက်မှ5ကီလိုမီတာလားစသဖြင့်ပြင်ကိုအသုံးပြုလို့တဲ့ကိုဝေးကွာနေတဲ့ distance ကိုလည်းသွားပြီးတော့ manual လုပ်လို့ရတယ်ဟုတ်တယ်နေရှူလောင်ဝင်းမှာရှူလောင်ဝင်းရဲ့ Facebook page ကို၎င်းရှူလောင်ဝင်းရဲ့ YouTube channel ကို၎င်း Like and Subscribe လုပ်ပြီးတော့ဒီပညာတွေဒီပညာထောက်ပံ့ထားတဲ့ video တွေ unbox လုပ်ထားတဲ့ video ကိုလည်းဝင်ကြည့်လို့ရပါတယ်လေ့လာလို့ရပါတယ်ရှင်ဒါတော့ Richery ရဲ့ Facebook page နဲ့ Richery ရဲ့ Viber channel ကိုကြည့်ပြီးတော့ဒီပညာတွေကိုထပ်ပြီးရလဲထပ်ပြီးရလဲသိနိုင်ပါတယ်။ရှင်လောင်ဝင်းကအဓိကဘာလုပ်ပြီးလဲဆိုတော့ဒီလိုမျိုး online offline online ဆိုရင်လည်းဒီလိုအပတ်စဉ်စနေနေ့တိုင်းအမြဲတမ်းအခမဲ့ပြုလုပ်လို့ရှိပါတယ်။ offline workshop တွေလည်းရှိတယ်။ဒီပညာထောက်ပံ့မှုကိုဆိုလည်းလုံအောင်အခမဲ့လုပ်ပေးထားတယ်။အဲဒါပေမဲ့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ company ရုံးကိုလာပြီးတော့ဒီလိုနိပညာထောက်ပံ့မှုတွေလိုအပ်တယ်ဆိုရင်လည်းရှူလောင်ဝဲကနေအခမဲ့လာပြီးတော့လောက်ပေးပါတယ်။နောက်တစ်ခုက site အဲ့လိုမျိုးမက်ဆေ့တို့ရဲ့ site ကိုလာပြီးတော့ကြည့်ပြရဆိုရင်လည်းရှူလောင်ဝဲကနေဟိုအခမဲ့လာပြီးကြည့်ပြနိုင်ပါတယ်။ဒါမှမဟုတ်ရင်ရှူလောင်ဝဲရဲ့စံကွဲတိုင်းကိုလာပြီးတော့ product တွေ re product တွေကိုနေပတ်သက်ပြီးတော့စံသက်စစ်ဆေးခြင်းနဲ့စံသက်ခြင်းနဲ့ဆိုရင်လည်းလုံအောင်အခမဲ့လာပြီးတော့စံသက်စစ်ဆေးလို့ရပါတယ်။ worthy ဖြစ်တဲ့တော့ကောင်း worthy ဖြစ်တဲ့လည်းကောင်းအခမဲ့စံသက်စစ်ဆေးလို့ရပါတယ်။အဲ့ဒါ Richery နဲ့ technical ဘက်နဲ့လေ့လာမယ်ဆိုရင်လည်းဒီ application မှာဆိုရင်သူက language ကိုမြန်မာလိုပြောင်းပြီးတော့လေနည်းပညာတွေကိုတွားပြီးတော့လေ့လာနိုင်ပါတယ် Richery Cloud application မှာဒီနေ့ training နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး question ရရှိသလားရှင် question ရှိရင်ဒီ interview လုပ်ပြီးတော့ဟုတ်ပြီရကောလေးပို့ပေးလာပါအောင်နော်ဟုတ်ဟုတ်မိကုန်းလေးရှိရင်ဒီအဲမိုက်ကိုဖွင့်ပြတော့လကောင်းချက်အဲ chest box မှာ
ဒီဒီနေ့ training လေးကိုဝင်ပေးကြတယ်ဒီအဖြစ်တိုင်ကိုကျေးဇူးတင်ပါတယ်ရှင်တော့ညီမတို့ရဲ့ training လေးကို site စာပေဖောင်လေးကိုလည်းရေချာလုပ်ပေးဖို့မေတ္တာရောက်ခံကြပါရှင်ဒီ register လေးရနေပြီးဒီ form လေးကိုကျွန်မတို့အနေနဲ့ဒီအထက်ကိုပြန်ပြီးတင်ပြပေးရဖြစ်တဲ့အတွက်ကြောင့်မို့လို့ register လေးလုပ်ပေးဖို့လဲဟုတ်ပါမျိုးနေရှင်လည်းမေးလို့ရပါတယ်ရှင် sorry Hello အဟောဒီရူချေကလေမှာဒီအမအကောင့်တခေါက်တွေပေါ့ပြီးတော့တခြား site တွေရောအကုန်လုံးသူကထိန်းချုပ်လို့ရလားမှာဟုတ်ရတယ်ရှင်ဟုတ်ကဲ့ဟုတ်ရတယ်ရှင်ဩโอเคပါအကောင့်တကောင့်နဲ့ site တွေအများကြီးရှင်းဆက်လို့ရရရတယ်ရှင်ထိန်းချုပ်လို့ရပါတယ်ရှင်โอเคပါမှာကျေးဇူးပါဗျဟုတ်ကဲ့ရှင်ကျေးဇူးပါရှင်ဟုတ်အဲ့ဒီအကောင့်ဟိုဟာလုံခြုံစိတ်ချမှုရှိလားဗျာဟုတ်ဆက်ချလို့ရပါတယ်ရှင်ဆက်ချပါရှင်ဟုတ်အော်ဟုတ်ကဲ့ခင်ဗျာဟုတ် 100% ဆက်ချလို့ရတယ်ဆိုတာကိုလည်းအမှတ်ခံပါတယ်ရှင်ဟိုကေဝင်းစုနဲ့ပတ်သက်တာတွေဟိုဟာဆွေးနွေးမှုရှိသေးလားဗျာဟုတ်ရှိရရှင်နောက်ထပ်လာမယ့်ပါပြီဆိုရင်လည်းအဲ့ဒီအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းနောက်ထပ်ဆွေးနွေးမှုရှိရရှင်နောက်ထပ်အဲ့လိုမျိုးဒီ workshop တွေမှာလည်းပါဝင်ပေးဖို့လည်းနောက်ဆိုပါတယ်ဟုတ်ကဲ့ခင်ဗျာအဝါဖုန်းနံပါတ်လေးချပါနောက်ထပ်ဟို technician ရဲ့ဒီဟိုကျွန်တော်တို့ရုံးရဲ့ technician မိုင်းရဲ့ဖုန်းနံပါတ်လေးလည်းချပစ်လိုက်ပါမယ်ရှင်တကယ်လို့ဖုန်းနဲ့လည်းဆက်သွယ်ပြီးတော့မေးမြန်းချင်တယ်ဆိုရင်လည်းရပါတယ်ရှင်ဟဲ့လို workshop တွေရှိလားမရှိလားဆိုတော့လည်းကျွန်တော်တို့ရွှေလာဝင်းပေးရနေပြီတော့လေအမြဲတင်ပေးပါရဲ့ဒီဒီ technical ဘိုင်း technician ဘိုင်းနဲ့technology ဘိုင်းနဲ့ခံရတွေရောပြီးကြတော့ product တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေရော unboxing တွေရောရွှေလာဝင်းရဲ့ Facebook page တော့လကောင်းဒီ YouTube channel မှာတော့လကောင်းအဲ့လိုမျိုးအမြဲတမ်းစဉ်စောပြတ်တင်ပေးလို့ရှိပါတယ်โอเคဒီ register form လေးကိုလည်းတစ်ချက်ဖြစ်ပြီးပို့လောက်ဆိုပါရယ် register form လေးကိုဒီ chat meeting chat မှာဆိုရင်လည်းကျွန်တော်တို့ပို့ပေးထားဖြစ်တယ်ဖိနေလေးကိုဝင်ရောက်ပြီးတော့ join ပေးကြတဲ့တယောက်ရှင်းစံကိုလည်းကျေးဇူးတင်ပါတယ်ရှင်မေကိုမေးကြလေးလားဒီလားရှင်ကျေးဇူးတင်ပါရှင်ဟုတ်
ဒီနေ့ training လေးကိုဝင်ရောက်ပေးကြတဲ့ရောက်ရှင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါရစေ။နောက်ထပ်ဆက်နေနေ့တိုင်းနေ့လယ်နေ့တိုင်းနေ့လယ်တနားတိုင်းမှာလည်းဒီလို workshop လေးတွေအများအားစဉ်စားမပြတ်ပြုလုပ်ပေးသွားမှာဖြစ်ပါတယ်။โอเคเจตุติมาแล้วครับ ဒီပညာပိုင်းနဲ့ပတ်သက်ပြီးတော့မေးစရာရှိရဆိုရင်လည်းဒီချက်ပေါက်ထဲမှာချပေးထားတဲ့ဒီဖုန်းနံပါတ်ကိုလည်းဆက်ပြီးတော့မေးလို့ရပါတယ်။အဲဒီနေ့ training လေးကိုအချိန်ပေးပြီးတက်ရောက်ပြီးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။ဟုတ်ကျွန်တော်တို့ဒီနေ့ training လေးကိုဒီမှာပဲအဆုံးသတ်လိုက်ပါစေ။အားလုံးကျေးဇူးတင်ပါတယ်။ကောင်းသောနေ့တွေပဲဆန်ကြပါစေ။